င်္ဂလာပါရှင်။ GBB ရုပ်မြင်သံကြားရဲ့ည7နာရီခန့်နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးပါရမရှင်။စစ်ကောင်စီရဲ့အကြမ်းဖက်မှုတွေကနေမြန်မာပြည်သူတွေကိုကာကွယ်ပေးဖို့နိုင်ငံတကာကိုအားကိုးလို့မရတော့သလိုတမျိုးသားလုံးစုပေါင်းအားနဲ့ပဲစစ်ကောင်စီကိုအဆုံးသတ်နိုင်လိမ့်မယ်လို့အမျိုးသားညီညွတ်ရေးအစိုးရကကြေညာလိုက်ပါတယ်။ဒီကြေညာချက်ဟာဘလို့သဘောဆောင်ပါသလဲ။မြန်မာအရေးကဘယ်ကိုဥတည်နေပါသလဲ။နိုင်ငံရေးလှိလာသုံးသက်သူတွေရဲ့အမြင်သုံးသက်ချက်တွေကိုချက်အောင်ကစုစည်းတင်ဆက်ပေးမှာပါရှင်။ဒီနေ့စက်တင်ဘာလ9ရက်ဒေါ်သလင်းလဆန်းရဲ့နေ့မှာဆက်၍စစ်အာဏာရှင်ဆန့်ကျင်ရေးပြည်သူတို့၏ခုခံတွန်းလှန်စစ်တီစတင်နေပြီ။မြို့သားညီညွတ်ရေးအစိုးရကတနိုင်ငံလုံးအရေးပေါ်အခြေအနေကြေညာပြီးခုခံတွန်းလှန်စစ်ကိုပြည်သူတရအောင်ဆင်နွှဲကြဖို့ပြီးခဲ့တဲ့စက်တင်ဘာ9ရက်နေ့မှာကြေညာခဲ့ပါတယ်။အဲ့နောက်စက်တင်ဘာ13ရက်နေ့မှာတော့အခုကြေညာချက်ထပ်မံထွက်ရှိလာတာပါ NUG ရဲ့စက်တင်ဘာ13ရက်နေ့ကြေညာချက်မှာစစ်ကောင်စီရဲ့တိုက်ခိုက်မှုတွေကနေမြန်မာပြည်သူတွေကိုကာကွယ်ဖို့အတွက်နိုင်ငံတကာအတိုင်းဝိုင်းကိုအားကိုးလို့မရတော့ဘူးလို့ပါရှိပါတယ်ဒါ့အပြင်ပြီးခဲ့တဲ့အာဏာသိမ်း9လတာကိုပြန်သုံးသပ်ရင်တမျိုးသားလုံးရဲ့စူးစီးညီညွတ်မှုစုပေါင်းဆောင်ရွက်မှုနဲ့သာစစ်ကောင်စီကြောင့်ဖြစ်နေတဲ့အာဏာသိမ်းမှုနဲ့မတည်ငြိမ်မှုတွေကိုအဆုံးသတ်နိုင်လိမ့်မယ်လို့ဆိုထားပါတယ်တမိုင်းဆက်ဆက်မြန်မာအရေးတွေနဲ့ပတ်သက်ရင်နိုင်ငံတကာကဘာမှကြားဝင်ကူညီနိုင်ခဲ့တာမရှိသလို2021အာဏာသိမ်းမှုဖြစ်စဉ်မှာလည်းနိုင်ငံတကာတိုင်ဝမ်ကဘာမှမလုပ်ပေးနိုင်ခဲ့တာကိုရှင်းရှင်းလင်းလင်းသိရှိပြီးဖြစ်တာကြောင့်အခုထုတ်ပြန်ချက်ကမထူးဆန်းဘူးလို့နိုင်ငံရေးလှိလာသုံးသပ်သူဦးရထွန်းတီဘောကပြောပါတယ်။ဒါ့အပြင်အာဆီယံရဲ့ကြားဝင်မှုကအလုံးမဖြစ်နိုင်တာသိပေမဲ့အနောက်နိုင်ငံတွေအပေါ်ဝင်နိုင်ငံတကာကထောက်ခံထားလာကြောင်းနိုင်ငံတကာတိုင်ဝမ်ဟာမြန်မာအရေးကိုမကူညီနိုင်ဘူးဆိုတာသိရစေတယ်လို့ဆိုပါတယ်။စိတ်မကောင်းကြောင်းအထူးစောင့်ကြည့်နေကြောင်းဆိုရင်မကင်းဖြစ်ကြောင်းအဲ့ဒါတွေနဲ့ပဲပြီးနေတာပဲဥစားအဲ့တော့ဟိုအခုမှဟိုဟာဖြစ်တာတော့တတော့ကိုဟိုဟာအချိန်နေကရှင်းလင်းသွားပြီလို့ပြောရမှာပေါ့နော်တို့နိုင်ငံတကာကတော့အခုအာဆီယံကဟိုဟာသူ့ကိုယ်တည်းလွတ်မယ်ဆိုတဲ့ကိစ္စနဲ့ပဲအကုန်လုံးအဲ့ဒီပုံမှာပဲဝိုင်းပုံထားကြတော့တာပဲလေသူ့သမဂ္ဂရောအမေရိကန်တို့ဘာလို့ရောတော့အလုံးမဖြစ်ဘူးပေါ့ဗျာနော်မြမအေးနဲ့ပတ်သက်လို့လက်နက်ကင်ဒေါ်လာရေးလမ်းစဉ်ဖြင့်တခြားနီလန်းပေါင်းစုံကိုတုံးခဲ့ပြီးဖြစ်ပေမဲ့မအောင်မြင်ခဲ့ဘူးလို့မြမအေးလေးလာတုံးသက်သူဒေါက်တာလကျော်စောကပြောပါတယ်လက်နက်ကင်ဒေါ်လာရေးလမ်းစဉ်ပေါ်ပြည်သူတွေရှောက်လန်းဖို့အတွက်လည်းစစ်ကောင်စီကတုံးပို့ခဲ့တာဖြစ်ပြီးနိုင်ငံတကာအနေနဲ့လည်းမြမအေးနဲ့ပတ်သက်လို့သူတို့အကျိုးစီးပွားကိုမူတည်ပြီးဆောင်ရွက်နေတာဖြစ်တာကြောင့်မြို့သားညီအစိုးရရဲ့အခုလိုပြက်ပြက်သားသားထုတ်ပြန်ချက်အပေါ်လက်ခံကြိုဆိုရမယ်လို့ဆိုပါတယ်ဒီတစ်ခေါက်ကတော့တကယ်ပဲဒီစစ်အစိုးရကိုပြက်ပြက်သားသားအနိုင်ရမှာဖြစ်တော့မယ်နီလန်းပေါင်းစုံနဲ့ကိုက်မှာဖြစ်တော့မယ်လို့အဲဘယ်လိုခေါ်လဲခိုင်းကြကြတော့တိုက်ပေါင်းပါလေအဲ့ဒါကနိုင်ငံတကာကကူညီကြရလဲမလို့ကိုယ့်ပြည်သူကိုယ့်အကူအကူပြီးတော့အဲလက်ရရှိတာဆက်လုပ်ဖို့ပေါ့ဗျာဒါတော့ကျွန်မအားပေးပါလေသဘောရတူပါလေဟုတ်ကဲ့တခြားနီလန်းပေါင်းစုံနဲ့ကျွန်တော်တို့သုံးနေကြပြီလေရမှာမရတာနောက်ဆုံးဒီညမောကျမတို့ရှောက်ချင်လို့ရှောက်ကြတာမဟုတ်ဘူးလေသူတို့တုံးဖို့လို့ရှောက်ရတယ်ဒီစားအဲ့တော့ကိုလုံးဆရာရှိတာကိုဆက်လုပ်ဖို့တော့နိုင်ငံကတော့သူ့နိုင်ငံအကျိုးစီးပွားပေါ်မှာမူတည်ပြီးပြောကြမှာပဲဗျာဒါတော့တိတ်ပြီးတော့ဟိုဘယ်လိုခေါ်မလဲဆက်ဆံရေးလည်းမပြတ်စေနဲ့ပေါ့ကိုနဲ့တဘောမတူလို့ခါးခါးကြီးဖြစ်ထားမျိုးလည်းမဖြစ်ဘဲနဲ့အကျိုးတင်အကြောင်းတင်ကိုလန်းကိုရှောက်ကြရုံနဲ့ပြည်သူလူထုထောက်ခံမှုပဲလို့ပါတယ်မြန်မာຫນွေဦးဒေါ်လာရေးအောင်မြင်ဖို့အတွက်ဆိုရင်လူအားငွေအားနဲ့တိုင်းပြည်လို့ပါဝင်ပြီးတိုင်းဒေသဒေါ်လာရေးအဖွဲ့တွေနဲ့လက်တွဲဆောင်ရွက်ဖို့လိုတယ်လို့ဒေါက်တာလကျော်စောကသုံးသပ်ပါတယ်။ဒါအပြင်တိုင်းဒေသအလုံးကြားအာဏာရှင်ပြုတ်ကျရေးလမ်းတလန်းနဲ့ဖြစ်လာတာကလည်းကောင်းတဲ့လက္ခဏာလို့ဆိုရတယ်။လက်ရှိမှာတော့စစ်ကောင်စီလက်နက်ကိုင်တွေဟာနေရာနဲ့တက်ဖြတ်ပြီးထိုးစစ်စင်တာတွေကြီးရွာတွေကိုဖျက်ဆီးမိရှို့တာတွေဆွဆွဲချက်မျိုးစုံနဲ့လူလူကိုဖမ်းဆီးတက်ဖြတ်နေတာတွေကိုဇက်တိုက်ကျူးလွန်နေပါတယ်။ကျွန်တော်ထပ်အောင်ပါဥကြောမိုးချုံကိုကုလသမဂ္ဂဆိုင်ရာမြန်မာအမြဲတမ်းသံမတ်ကြီးဖြစ်ဆက်ထားဖို့မြန်မာနဲ့နိုင်ငံတကာရက်သက်ဖွဲ့စည်းပေါင်း358ဖွဲ့ပါတဲ့အုပ်စုကကုလသမဂ္ဂကိုတိုက်တွန်းနေပါတယ်ကုလသမဂ္ဂရဲ့အထောက်အထားဆိုင်ရာကော်မတီကဒီသတင်းပတ်ထဲမှာစီဝေးကျင်းပပြီးမြန်မာနိုင်ငံဆိုင်ရာကိုယ်စားလှယ်ဘယ်သူဖြစ်တဲ့လဲဆိုတာဆွေးနွေးဆုံးဖြတ်မှာမို့ကြိုတင်တောင်းဆိုနေတာလည်းဖြစ်ပါတယ်ကုလသမဂ္ဂချွေတွေညီလာခံအဖွဲ့ဝင်တွေစီကိုပေးတဲ့စာတစောင်ကိုလည်းဒီအုပ်စုကတနင်္လာနေ့မှာဖြန့်ချိလိုက်ပါတယ်။ဦးကျော်မွတ်ထွန်းဟာဖေဖော်ဝါရီ1ရက်ကစာနာသိမ်းတာခံလိုက်ရတဲ့အစိုးရနဲ့မြန်မာပြည်သူတွေအတွက်ကုလသမဂ္ဂမှာမရှိမဖြစ်အရေးပါတဲ့အသံကိုပေးနေတယ်လို့စာထဲမှာပြောထားပါတယ်။
กุลาตมกะเผยวินนักงานด้วยเจนัมผู้หาเจ้ามาจีดูเรกุลาตมกะมายาเต็นเนี่ยอัตังโกลุยุขันลายาเรยัลลัมยูชวลามะบีแอนดีเอจามะมะหุอานาตัยสิกกองสีกะตรุอัตนาอัญญาตามะชีตัพแผ่นให้เสร็จชาเรจีดูเรเยโกสเลภิกุลาตมกะกะเตยวินอติหมัดปิหุโกยัดตวามะบีแอนดีเอรีชีเนเรโล progressive wise อภเวโกจีชางดูด็อกคินอุมมากะเปียววาเรကုလသမဂ6ချာကော်မတီကိုတရုတ်ရုရှားနဲ့အမေရိကန်တို့အပါအဝင်ကုလသမဂအဖွဲ့ဝင်9နိုင်ငံနဲ့ဖွဲ့စည်းထားပါတယ်။မြန်မာနိုင်ငံကိုကိုစားပြုသူဖြစ်လက်ရှိတန်မတ်ကြီးဦးကျော်မိုးထွန်းကိုဆက်ထားမလား။ဒါမှမဟုတ်လွန်ခဲ့တဲ့9လကအာဏာသိမ်းထားတဲ့စစ်ဗိုလ်ချုပ်တွေရဲ့ကိုယ်စားလှယ်ကိုထားမလားဆိုတာဆုံးဖြတ်ဖို့အင်္ဂါနေ့မှအစည်းအဝေးကျင်းပမှာဖြစ်ပါတယ်ရှင်။မကွေးတိုင်းတောင်တွင်းကြီးမြို့နယ်တောင်ကျောင်းရွာမကြီးရွာမှာစက်တင်ဘာလ12ရက်နေ့နေ့လယ်ပိုင်းကစစ်ကောင်စီရဲ့ပစ်ခတ်မှုကြောင့်ဒေသခံညီကို2ဦးသေဆုံးသွားပြီး4ယောက်ဖမ်းဆီးထားရာကြောင့်ဒေသခံတွေထွက်ပြေးနေကြရတယ်လို့သိရပါတယ်။ကောက်ကူကုန်းရွာနာကမိုက်တဲတိုင်ဖြစ်စီခံရလို့လက်စစ်တဲ့ဖွဲ့ကိုရွာကဒလန်ကောင်တွေကရွာထင်းမှာ PDF တွေရှိတယ်ဆိုပြီးမဟုတ်မမှန်သတင်းပေးဆွဆွဲလို့စစ်ကား2စီးနဲ့စစ်သားတွေအယောက်60လောက်ရောက်လာကြချိန်ကျွာကန်တွေကကြောက်ပြီးပြေးကြတာကိုလိုက်ပစ်ကြောင်းလိုက်ပစ်ချိန်ညီကိုနှစ်ယောက်ထိသွားပြီးတေဆုံးသွားပြီးရွာသား၄ယောက်ကိုလည်းဖမ်းဆီးထားကြောင်းဒေသခံတဦးကပြောပါရယ်စစ်ကောင်စီရဲ့ပြစ်ခတ်မှုကြောင့်တေဆုံးသွားသူတွေကတော့အသက်40အရွယ်ကိုမြတ်စိုးနဲ့အသက်20အရွယ်ကိုတိကြီးတို့ညီကိုနှစ်ယောက်ဖြစ်တယ်လို့သိရပါရယ်လက်ရှိမှာလည်းစစ်သားတွေရွာထဲရှိနေလို့ရွာကလူတွေလည်းချားနေရာတွေကိုထွက်ပြေးကုန်ကြတာကြောင့်ရွာထဲမှာလူမရှိသလောက်ပဲဖြစ်ကြောင်းအသက်အရွယ်ကြီးတဲ့သူတချို့လောက်ပဲရွာမှာကျန်နေခဲ့ကြောင်းတလန်တယောက်ကြောက်ရွာသားတွေဒုက္ခရောက်ကုန်ရကြောင်းထပ်ပြီးတိတ်ဆောင်လာသူတဦးကပြောပါရယ်တောင်တွင်းကျေးမြို့နယ်တောင်ကျောင်းရွာမှာကြီးရွာမှာအိမ်ခြေ250ဝန်းကျင်နဲ့လူဦးရေ1000ဝန်းကျင်နေထိုင်ပြီးတောင်တွင်းကျေးမြို့တောင်ဘက်15မိုင်ကျော်ဝေးကွာကြောင်းသိရပါရယ်ရှင်စစ်ကောင်စီတပ်တွေဟာဒီကနေ့မနေ့9နိုင်လောက်ကနန်းကားကြီးရွာကိုတနက်တွေစက်တိုက်ပစ်ဖောက်ဝင်ရောက်ပြီးမိရှို့ဖျက်ဆီးတာနေအိမ်10လုံးလောက်နီးလောင်ဖျက်ဆီးသွားပြီလို့ဒေသခံတယောက်က GBB ကိုပြောပါရယ်ပြီးခဲ့တဲ့စက်တင်ဘာ10ရက်နေ့ကလည်းစစ်အုပ်စုကဝင်ရောက်မိရှို့သွားလို့နန်းကားရွာကအိမ်ခြေ36လုံးနီးလောင်ဆုံးရှုံးခဲ့ပြီးရွာလုံးကျို့ပေးလို့ရာကိုထွက်ပြေးတင်းချောင်းနေကြရတယ်လို့ဆိုပါရယ်စစ်ကောင်စီတပ်တွေဟာဂန်ကောမြို့နယ်တွေကကြေးရွာတချို့ကိုဖျက်ဆီးမိရှို့တဲ့အပြင်နေအိမ်တွေမှာရှိတဲ့အိမ်မွေးတိရစ္ဆာန်ဆန်ရိတ်ခါတွေနဲ့ငွေကြေးတွေကိုယူဆောင်သွားကြတယ်လို့ဆိုပါတယ်။ဂန်ကောမြို့နယ်ထဲမှာစက်တင်ဘာလ10ရက်နေ့လောက်ကတည်းကပြည်သူ့ကာကွယ်ရေးတပ်ပူးပေါင်းအဖွဲ့တွေနဲ့အစံဖက်စစ်ကောင်စီတပ်တွေတိုက်ပွဲပြင်းထန်နေပြီးစစ်ကောင်စီဘက်ကအများအပြားသေဆုံးခဲ့တယ်လို့ရက်ရွာကာကွယ်ရေးလုပ်နေတဲ့လူငယ်တချို့တောက်ဆုံးခဲ့ရတယ်လို့သိရပါတယ်ရှင်။မြန်မာအိန္ဒိယနယ်စပ်ချင်းပြည်နယ်ထန်တလန်မြို့နယ်အတွင်းရှိလုံလေးရွာအခြေစိုက်စစ်ကောင်စီအခြေစိုက်တပ်စခန်းကို CNA CDF ထန်တလန်အဖွဲ့ကစက်တင်ဘာ11ရက်ည9:45မိနစ်မှာအင်အား400ဝန်းကျင်နဲ့တိုက်ခိုက်ခဲ့ပြီးည9:30မိနစ်မှာစခန်းတစ်ခုလုံးကိုသိမ်းပိုင်နိုင်ခဲ့ပြီးစစ်ကောင်စီဘက်ကစခန်းမှာရှိတဲ့ရဲရောစစ်သားရောအကုန်သေဆုံးသွားခဲ့တယ်လို့ CDF ပြောရေးဆိုခွင့်ရှိသူဘိုရစ်ကGBB သတင်းဌာနကိုပြောဆိုပါရယ်အဲ့ဒီစစ်ကောင်စီတပ်စခန်းဟာချင်းပြည်နယ်မှာအခိုင်အမာဆုံးတပ်စခန်းတွေထဲကတစ်ခုဖြစ်ပြီးစစ်ကောင်စီဘက်ကလည်းစက်တင်ဘာ12ရက်နေ့အထိလေရင်နဲ့လာရောက်ထောက်လှမ်းမှုတွေလှုပ်ဆောင်ခဲ့ပါရယ်အဲ့ဒီတိုက်ပွဲအတွင်း CNA CDF တန်တလန်ဖွဲ့ဘက်ကကြဆုံခဲ့တဲ့သူမရှိဘဲ၈ယောက်ဒဏ်ရာရရှိခဲ့ပြီးလက်နက်ခဲယမ်းတွေကိုသိမ်းဆည်းရမိခဲ့ပြီးစခန်းကိုမိရှို့ဖျက်ဆီးခဲ့တယ်လို့အဲ့ဒီအဖွဲ့ကစက်တင်ဘာ12ရက်နေ့ညနေမှာသတင်းထုတ်ပြန်ပါတယ်။လုံလဲရွာခြေဆိုင်စစ်ကောင်စီတပ်စခန်းကိုစက်တင်ဘာ10ရက်နေ့ကအင်အား200ကျော်နဲ့စတင်တိုက်ခိုက်ခဲ့ပြီးအာဏာသိမ်းစစ်ကောင်စီဘက်ကတိုက်လေရင်အုံပြုတိုက်ခိုက်ခဲ့တာကြောင့်ပြန်လည်ဆုတ်ခွာပေးခဲ့ရတယ်လို့ CNA CDF တန်တလန်အဖွဲ့တာဝန်ရှိသူကဆိုပါတယ်ရှင်။မကွေးတိုင်းကံကောမြို့နယ်ကမင်းရွာရဲစခန်းကိုစက်တင်ဘာလ12ရက်နေ့မနက်စောပိုင်းကရောဒေသပြည်သူ့ကာကွယ်ရေးတပ်ဖွဲ့ WDF နဲ့မင်းတပ် CDF တို့ပူးပေါင်းတိုက်ခိုက်ခဲ့ရမှာရဲ35ယောက်သေဆုံးခဲ့တယ်လို့စက်တင်ဘာ12ရက်နေ့ညပိုင်းမှာထုတ်ပြန်ပါတယ်။ရောဒေသကာကွယ်ရေးတပ်ဖွဲ့ WDF နဲ့မင်းတပ် CDF တို့ပူးပေါင်းပြီး
มันนี่มันนั่นนายเล่ามามีว่าเอสแคงกูวิ่งเอาจากแค่แค่ยาเอริเอสแคงก้าง่ายเอาเนี่ยสิกูลาเรียกตรงเซติส่งเคเรลุสุบาร์เรอคุโลจากแค่ยาราฮาแกงกอมยูเนมาจะส่งตัวเรียกที่แม่จีดูเรียกตัวจุยกูจะอยู่รับเชื่อปีวันที่เอฟจะพูดแบบก้าต้องยาวใจหายาชิเคเรลุชกเดียมาเรียกเซอสุเรฮาแกงกอมยูเนเรียกตัวจุยกูวิ่งเอาจากแค่มิชูเชื่อสีปีเช็คขาที่สีแดงเวจีรีโกยูซองตัวเรลูติดตั้งวิสิกาเนตียาวาเรชิงมีต่างยี่ห้อเอโซยากาดีเดจินยาบีเดบัตจูมาเช่นที่แนจูนสตานเอเจตยานีบาซีรีแอมจูโลบีเช่นที่ตากาโกเยจัพเฟซีรีเอฟเนตายาบูบังดูเตียนีบาชิลาบีเชเดลูซีรีเอฟย่อยสุเวชิดูโอริสกาดีบีบีดเรียนฐานะกูเดียวสูบาร์เรอนาคตสิ่งกังสีและอามาสบีดาวูมาเชนซองลูราเจ้าเช่นเดียวกับกวีจะเผยซีรีเอฟเน่ผู้บ้าลาเรเชมฮาติดต่อฐานะมาดาวูมาเชนซองในดูเรลปาบีตัวอาลงกูลูอัดเด็กคุณีชาวบ้านผู้เรเปกาลงจงในเนียกูปุ่นซองปีทาร์เรลูสูบาร์เรสิ่งกังสีและอ้าวขันและนักการเผยเรนีเน่สิ่งกังสีและอามาสบีดาวูมาเชนซองโนเบซีรีเอฟเน่ลายเอาผู้บ้าเย่ตัวเรียลงจอยเนี่ยปัตตะกูอามาคบีเวจีทั่วไปเป็นผู้เรียนประชาชนคุณยิ่งสาวยามูเรเนี่ยเจสุสตัวเมลูบริสกับพี่ว่าเลยซีรีอัพเนี่ยลายอบูบังทาร์ดูเรกูเลยสาวชามูเรียทั่วไปมูเรียเปทาบีพิจารณาทั้งแม่บีลายอบูบังเปจาวูพิกโคเรลุสูบาร์เลยตอนนั้นเกลงจังจานีเนี่ยซีรีอัพจิโลทาร์ดสตานเอเยต้องนำง่ายจบไปเลยตัวเรโก้ CDM ต้องนำแบบชอบไปนี่แหละที่ตัวยิงคนเพื่อก้าชอบเปลี่ยนชาวอะไรเช่นยูจีสุยาเอ็กคู่กันจวนหลังเสร็จจีนยาเช่าสกังสีและอากาศยงชอบไปที่ตัวเนปูบางโบน่าสงกันหลังเสร็จเดี๋ยวเลย CDM ลูกสาวนี่แหละจะเพื่อวันนี้ก้าพิวาร์เลยจะเอาตัวเองไปปูชาวอะไรเช่นทีเนี่ยสัปดาห์บลาคนเนี่ยตอนเดือนละสันเนี่ยเนี่ยมาสายเสอานาชินสันชินเยปีดูดูยคุกขันตุนหลังสิดีสาดินเนบีมีด้านยูเอสุยากาตนายกันโอไตด้านเนี่ยเย่บอชินิโกสเดมาคนเนี่ยนี่มาชินยาเกราวะทบยานี่มาเวคุกขันตุนหลังสิสาดินมีพิบีเลนี่เลี้ยงมีเจ้ามาจังคุกขันตุนหลังจาวุอันยูจีสุยายาอีดัมรากาไตตุนทาวาเลยมีด้านยูเอสุยากาไอโลเย่บอชินยาจะทบยานาฮาสิ่งที่กูอยากอ่านนี่เนี่ยได้ทุกตัวไม่ได้เพื่อขอแต่พิจารณาสิ่งที่เนี่ยได้พูดวันนี้มีเจ้าซีดีอันวิ่งผู้น่าสงสัยขอรับเลยพิจารณาซีดีอันวิ่งถ้าได้แต่ยาชีดูกับพี่ว่าเลยสิ่งที่เนี่ยได้พูดวันนี้ฮะเลยพิจารณาพิจารณาพิจารณาสิ่งนั้นเชิงอุดมและมีพิจารณาดูผู้บังป่าวันไปจากว่าซีดีอันแต่ยาชีก็ได้ทุกมาเลยเอาตัวแบบที่เป็นเช็ดตัวของเราได้เลยทีเดียวไม่รู้ว่าจะพูดวันนี้อะไรอันนี้เราพิจารณาทุกความบุกพิจารณาดูแต่พิบูตแต่ถ้าเราต้องพิจารณาเช็ดตัวเออที่ว่าทีเดียวจะมาเรื่องนี้ไม่ได้เลยกูว่าที่ที่ตัวป้าบ้านอะไรที่จะพูดวันนี้เช็ดตัวที่ตัวป้าบ้านอะไรที่ทีเดียวจะมาพอเนี่ยทุกอย่างวันนี้เช็ดตัวจะจำแต่เราที่เชียงแต่เราทำไมมาแต่ก้องน้องหัวพิมพ์เนี่ยทำไมมาก้องน้องจะมาไม่น่าพิจารณาเสียงมองแล้วตัวอ๋อจันทร์เออเชนีปีตุนได้ผู้บ้ามาเชนีปีตุนได้ผู้บ้ามาเชนีปีตุนได้กูเชฟปีวานุกจันทร์ว่าเปลี่ยนมาเนี่ยไต่ต้องเปลี่ยนมาแล้วและชีดาวันทันสาวนี่ได้พ่อวันนี้ได้มาเลยอาณาเชียงกูมาใจบีไหมได้พ่อกูเชื่อลูนี่ได้ดูเรื่องชีดลูมีตาดูขากระจายยมทวันนั่งจ่าได้ดูเรื่องชีนี่ได้ลูซีเรียนยัดอุกาทีวีกูเปลี่ยนมาเลยช่วงที่อาณาเชียงมาเท่ากันได้พ่อเชื่อลูนี่ได้ดูเรื่องชีแล้วไอ้ได้พ่อเชื่อลูนี่ดูเชียปีปีดูรู้เลยเชื่อปีวะแต่ว่าอะไรที่ผมเจอเนี่ยนะวิ่งเลยโอ้แต่เนี่ยมาเลยพี่เอ็ดดี้ที่เดียวนะไอ้พี่เอ็ดดี้ที่ผมเลยเนี่ยยงตัวจริงๆเลยแต่ว่าโอ้นี่แหละมีความสุขเลยผมเนี่ยมีด้านนี้สุดใหญ่ยี่บ่เช่นนี้เจ้าหน้าบินนำมาเนาะสิ่งที่พวกเขาเสียลูกชาวมูลก็ยังอาจจะบ่มลูกสาวนาราคุตุยาบาลเลยจะนอนท่าเอามาสกายจันทร์กันนิมยูเนวิมนาอุสุมาสิ่งที่จันทร์เนี่ยที่ถูกจดหมายจะตรวจจับสติมาลาสันเฮียมันเนสเซนายลากาใจเปรตกว่าเขวาร์เอริใจเปรตมาสิกังสีตัดวิบากาสิลียินเนี่ยนี่เลยตนายลากาสาเตียต้องจูบีจะใครเขเรลูกผู้รายยินด้วยเขียร์เอที่ตาแข็งยอดารุยเอจบจ้าเชียตียาวาร์เอวิมนาเยกินสแคนโกสแคนตายใจเปรตลูกเชียมา
ุรุปกาลเนี่ยตาซีชีเบเม่เช่นจาราโรสกูลันดาวเนี่ยเช่นเจ้าขณะนี้จาโรมุยาปกาลเนี่ยเจลีเนี่ยกางเงินงานเนี่ยจีวาดูมาจะขับไปรอเท่าเจ้าไอจีวานิมาเซนบีสตาร์วิชาบวาจาวนักข่าวชะลากาลีโบกันเนี่ยเบียงกูปะบีจิกาขณะจ้าจีโมยานิสตาร์วิทัชชาจาวเจ้าสงการอมติยาดีเบเดลีนันจาไลกเรกาตัดสูบอะไรจังเนมีคัน PDF กองส่งจุดอุปการ์พิวอะไรคณิมยุเนจวนคู่ใจเว็บชิบวายาดิตาฮาพิเคระออกัสลาบังกาสกังสีจัดเวลาบีจีวาจวนวิญญาณเชสีตัวเรจีวาเล็บชิบาร์เรและชิเชมาสกังสีจัดเวกาจีวาจวนเจลีนต้องจูพิคัตราจาวอัจฉริยะว่าบลาวที่ใครจะสมัยสุราสั่งส่งสันนิเศษชิบาร์เรเจลีเนี่ยตะกูลาเรสิกองสีตะตวยฮาวิมนาเยสคัมมาตะสวยทาปีตะอินอา60ลောက်ရှိမယ်လို့ခန့်မှန်းရပါတယ်အဲ့ဒီတက်ဆွဲထားတဲ့စစ်ကောင်စီတက်တွေဟာအခုစက်တင်ဘာလ12ရက်ညနေ9နာရီမှာရွာသား5ဦးကိုဖမ်းဆီးထားပါတယ်ရှင်ဒီအရီတိုင်းပသိမ်မြို့အမှတ်2ရက်ကွက်မှာစက်တင်ဘာလ12ရက်နေ့ညပိုင်းကဘုံပေါက်ကွဲမှုဖြစ်ပွားပြီးနောက်ပိုင်းဘုံကြီးကျောင်းနိုင်ဆရာတော်အပါအဝင်ကိုရင်တွေနဲ့မေတိလာရှင်ဆရာလေးတွေပါဖန်စီခံခဲ့ရတယ်လို့သိရပါတယ်အမှတ်2ရက်ကွက်ကဇေယသိတိဘုံကြီးကျောင်းမှာဘုံပေါက်ကွဲခဲ့တာဖြစ်ပြီးအမျိုးသားတဦးတန်ရာတွေရရှိခဲ့ကကျောင်းနိုင်ဆရာတော်နဲ့မေတိလာရှင်တွေကိုစစ်တပ်နဲ့ရဲကလာရောက်ဖန်စီသွားတာလို့ဒေသခံတွေကပြောပါတယ်ဘုံပေါက်ကွဲပြီးတိတ်မကြခင်စစ်သားနဲ့ရဲတွေရောက်လာပြီးကျောင်းနိုင်ဆရာတော်နဲ့ပတိလာရှင်ဆရာလေးတွေကိုဖမ်းသွားတယ်လို့ဒေသခံတဦးကပြောပါရယ်ပသိမ်မြို့ပြကြောက်ကြားတော်လှန်ရေးတပ်ဖွဲ့ရဲ့တာဝန်ရှိသူကဖုန်ကြီးကျောင်းကိုဘုံခွဲခဲ့တာမျိုးမရှိခဲ့တော့လဲအဖွဲ့ဝင်လေးဦးတွားရောက်ချိန်မှာဘုံထပောက်ကွဲခဲ့တာမျိုးရှိတယ်လို့တန်ရာရရှိတာမျိုးလည်းရှိတယ်လို့ပြောပါရယ်ဘုံပောက်ကွဲပြီးနောက်ပိုင်းရဲနဲ့စစ်တပ်ရောက်မလာခင်ရှောင်တိန်နိုင်ခဲ့တာကြောင့်ဖမ်းဆီးတာမျိုးမခံရပေမဲ့ကျောင်းနိုင်ဆရာတော်နဲ့ကိုရင်လေးတွေပေတိလာရှင်ဆရာလေးတွေဖက်စီခံရတဲ့အပေါ်စိတ်မကောင်းဘူးလို့ဆိုပါတယ်ရှင်။စကိုင်းတိုင်းရွှေဘုံမြို့ဘူရာကရက်ကွက်မှာနေထိုင်တဲ့ CDM မိရထားရဲဝန်တဲ့ရဲ့မိသားစုကိုစက်တင်ဘာလ12ရက်နေ့ည7နာရီခန့်ကစစ်ကောင်စီတပ်ကနေအိမ်ကိုဝင်ရောက်စီးနင်းဖက်စီခေါ်ဆောင်သွားတယ်လို့ဒေသခံတဦးကပြောပါတယ်။မနေ့ည7နာရီလောက်မှာအိမ်ထဲဝင်ရှာပြီးCDM ရဲဝန်ထမ်းတွေကိုမတွေ့လို့သူ့မိသားစုတွေဖြစ်တဲ့သူ့မိမသားဖြစ်သူအပါဝင် CDM cancel လောက်ထားတဲ့ရဲနဲ့နောက်တစ်ယောက်ပြင် CCTV တက်တဲ့ဘေးအိမ်ကအမျိုးသမီးတူတို့စုစုပေါင်း5ယောက်အဖမ်းခံရကြောင်း CCTV အိမ်ကအမျိုးသမီးကတော့ CCTV မဖွင့်ချက်လို့ဆိုပြီးခေါ်သွားကြတာဖြစ်ကြောင်းဒေသခံတူကပြောပါရယ်ဖက်စစ်ခံရသူတွေဟာရွှေဘိုဘူရာမိရထားရဲတပ်ဖွဲ့ကတက်ကြကြီးဦးရနိုင်ရဲ့မိသားစုနဲ့မိတ်ဆွေတွေဖြစ်ပြီးတက်ကြကြီးဦးရနိုင်ကတော့မတ်လကလေးက CDM ပြုလုပ်သွားတာလို့သိရပါတယ်ရှင်စစ်ကောင်စီကတော်လှန်ရေးလူငယ်တွေကိုလက်နက်ဥပဒေအပါအဝင်ကိုလိုနီခက်ကဖောက်ခွဲရေးနဲ့ဖောက်ခွဲရေးပစ္စည်းဆိုင်ရာဥပဒေနဲ့ပါပုံမှန်တက်တရားဆွဲလာတာကိုတွေ့ရတယ်လို့တင့်တွက်ရှေ့နေများအဖွဲ့ကပြောပါတယ်ဒီသတင်းကိုသူတချမ်းသာပေးပို့ထားပါတယ်ရှင်အာနာဒေမီနောက်ပိုင်းဂျွန်လာလောက်ကစပြီးလူငယ်တွေကမြို့ပြပျောက်ကြားစနစ်နဲ့စစ်ကောင်စီကိုခုခံတိုက်ခိုက်ခဲ့တာပါစစ်ကောင်စီကတပိတ်လူငယ်တွေကိုဖမ်းဆီးခဲ့တဲ့အကပုပ်ပ55ကကြီးနဲ့တရားဆွဲခဲ့ပြီးနောက်ပိုင်းလူငယ်တွေကိုဖမ်းဆီးရမှာတော့ပူးတွဲဖမ်းမိတဲ့လက်နက်အမျိုးအစားပေါ်မူတည်ပြီးလက်နက်ဥပဒေပုံမှန်19ကကြီး19စလုံး19ငားနဲ့ပုံမှန်တက်လာတာကိုတွေ့ရတယ်လို့အကူအညီပေးနေတဲ့တင်အတွက်ရှိနေများအဖွဲ့ကပြောပါတယ်လက်နက်ဥပဒေဟာအမြင့်ဆုံးပြစ်ဒဏ်အဖြစ်ထောင်ဒဏ်3နှစ်အထိချနိုင်တဲ့ဥပဒေဖြစ်ပါတယ်ဖောက်ခွဲမှုတွေနဲ့ပတ်သက်ပြီးအဖမ်းခံရတဲ့လူငယ်တွေကိုတော့ကိုလိုနီခေတ်တုန်းကအသုံးပြုခဲ့တဲ့ဖောက်ခွဲရေးနဲ့ဖောက်ခွဲရေးပစ္စည်းဆိုင်ရာဥပဒေနဲ့ပုံမှန်တက်လာတာတွေ့ရတယ်လို့ဆိုပါတယ်။ဖောက်ခွဲရေးနဲ့ဖောက်ခွဲရေးပစ္စည်းဆိုင်ရာဥပဒေဟာအမြင့်ဆုံးပြစ်ဒဏ်အဖြစ်ထောင်ဒဏ်10နှစ်ကနေတသက်တကျုံအထိချမှတ်နိုင်တဲ့ဥပဒေဖြစ်ပါတယ်။ဖောက်ခွဲရေးနဲ့ဖောက်ခွဲရေးပစ္စည်းဆိုင်ရာဥပဒေနဲ့စစ်ကောင်စီကဆွဲတဲ့အမှုကသုံးမှုအထိရှိနေတယ်လို့ဆိုပါတယ်။အခုရင်းနဲ့ပေါင်းသိရပြည်ဆိုင်တာဥပဒေချမှတ်တယ်။အဲ့ဒီပုံလေးကတော့အတော်ကြာတယ်အခုပြရတယ်။ဆိုတော့အခုဒီတစ်ခေါက်မှာဒီဒီဒီပေါ့တော့တော်တော်ဒီ single request အခါနဲ့ဒီနောက်ပိုင်းမှာဒီဖောက်ခွဲနဲ့ဟိုတရားဆွဲတာတွေတွေ့ရတယ်။ဆိုတော့ဒီဖောက်ခွဲတော့တရားဆွဲတဲ့အဖြစ်မရှိသေးတဲ့ကြားလာတာပြီးတော့မလာသေးဘူး။တရားဆွဲထားတဲ့အဖြစ်ဒီမှာတော့ကျွန်တော်ကအခုတော့မရှိရပေါ့နော်။ဆိုတော့အဲ့ဒီမှာကျတော့ထောင်ဆယ်နှစ်လို့မဟုတ်ဟို
ขาเนี่ยเขาตัดแต่ช่วงที่ช่างมันดูใหญ่ปุ๊บก็แล้วอะไรอีกแต่เนี่ยช่างอะไรเส้นเรามันหนาดีมากที่สุดนี่เป็นข่าวมาเนี่ยเนาะนี่เป็นข่าวมาโยนในปลายโยนในเรื่องไทยต่างมาดีเลยขยายปลายโยนในคือที่เราทำมาชีดเลยครับတင်းတွဲရှိနေမြောက်ဖွဲ့အဆရနာသိမ်းပြီးနောက်ပိုင်းမတ်လ၁ရက်နေ့တပိတ်လူငယ်တွေစတင်ဖမ်းဆီးခံရကြတဲ့ကအင်းစိန်ထောင်မှာထိန်းသိမ်းခံရတဲ့လူငယ်တွေကိုအကူအညီပေးခဲ့တဲ့ရှိနေဖွဲ့ဖြစ်ပါတယ်။တင်းတွဲရှိနေမြောက်ဖွဲ့ကိုအကူအညီပေးဖို့တောင်းဆိုထားတဲ့အမှု1000နီးပါးရှိခဲ့ပြီးအဖမ်းခံရတဲ့အမှုတွေနဲ့တွေ့ခွင့်မရတဲ့အတွက်အကူအညီပေးဖို့ခက်ခဲခဲ့တယ်လို့ဆိုပါတယ်။အခုလူငယ်တွေကိုလက်နက်မှုဖောက်ခွဲရေးနဲ့ဖောက်ခွဲရေးပစ္စည်းဆိုင်ရာဥပဒေတွေနဲ့ဆွဲခံရတာကိုလူငယ်ရှိနေအဖွဲ့တွေကအကူအညီပေးဖို့ကြိုးစားနေပေမဲ့စစ်ကောင်စီကလှုပ်ချင်ရလှုပ်တာဖြစ်တဲ့အတွက်အကျိုးရှိလာမှာမဟုတ်ဘူးလို့ဝိုင်းရှင်နေကြီးတယောက်ကသုံးသပ်ပါတယ်။တင်းလေးကလက်တို့တပြောင်းတော့ကန်လို့မပေးရဘူးမြတ်။တို့တရှိထုတ်ကန်လို့မရဘူး။ဟိုထင်းကုန်တဲ့ဓာတ်တော်ပါတို့။အဲ့ဒီအုပ်ရီကိုအဆက်ဆက်အကြိုက်နဲ့အတီးပဲအနေဒီလည်းအတီးပဲ။အဲ့ဒီဥရီကိုဒီနေ့ဒီမဖြစ်ဘူး။အဲ့ဒီအနေဒီဆိုရတဲ့ကမှလည်းမဖြစ်ဘူး။ဟုတ်ပါအဲ့ဒီအုပ်ရီကိုဖြစ်ပြတာကစစ်တပ်ကအသိစိတ်ဆိုးတယ်အဲ့ဒါ။တန်တန်ပြီးသူအနာသိနေတဲ့အဲ့ဒီဥရီကိုတန်ပြခံတာပဲပြန်ပြီးအဲ့ဒီတော့လည်းလည်းဥပဒေကိုဖြည်းဖြည်းဥပဒေအားနဲ့အရသာကြီးမှမရှိဘူးအဲ့ဒါအထူးဥပဒေကွာလည်းလည်းဥပဒေဆိုပြီးတိရစာဘူးအဲ့မှာရှိတယ်အထူးဥပဒေဆိုတာရှိတယ်ဥကျော်သိရင်အထူးဥပဒေအပိုင်း1နဲ့ဥကျော်သိရင်ထုတ်သွားတယ်အင်းစိန်ထောင်တွင်ကိုဗစ်ကူးစက်တာတွေကြောင့်စစ်ကောင်စီကဇူလိုင်၈ရက်နေ့ကစပြီးလော့ခ်ဒေါင်းချခဲ့ပါတယ်စစ်ကောင်စီကအင်းစိန်ထောင်တွင်အထူးတရားရုံး38ရုံးစစ်ခုံရုံး6ရုံးဖွင့်လှစ်ခဲ့ပြီး55ကကြီးနဲ့အဖမ်းခံရသူတွေကိုစစ်ဆေးခဲ့ပါတယ်ဇူလိုင်9ရက်နေ့မှာတော့ COVID တတိယလှိုင်းကြောင့်ထောင်တွင်းတရားရုံးတွေကိုရပ်နှားခဲ့ပါတယ်။အဲဒီနောက်ပိုင်းကလေးကထောင်တွင်းအခြေအနေတွေကိုရှေ့နေတွေကတည်ခွင့်မရတော့ပါဘူး။အင်းစိန်ထောင်ကိုစစ်ကောင်စီကစက်တင်ဘာ10ရက်နေ့ထိ lockdown တက်တန်ထပ်တိုးထားတာကြောင့်55ကကြီးနဲ့အစွဲခံရသူတွေရဲ့အမှုတွေကိုအဲဒီနောက်ပိုင်းမှာပြန်ဆင့်နိုင်လိမ့်မယ်လို့အင်းစိန်ထောင်နဲ့နှိစက်တဲ့ရှေ့နေတွေကပြောပါတယ်။ဇူလ30ရက်နေ့မှာအင်းစိန်ထောင်တွေက55ကကြီးနဲ့အစွဲခံထားရသူ900ကျော်ကိုစစ်ကောင်စီကပြန်လွှတ်ပေးခဲ့ပြီးလက်ရှိအချိန်ထိအင်းစိန်ထောင်ထဲမှာ55ကကြီးနဲ့ဆွဲခံထားရသူ3000ကျော်ကျန်နေတယ်လို့ရှင်းနေတွေကပြောပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။ဆရာနာရှင်စန့်ကျင်တုံလှရေးလှုပ်ရှားမှုမှာရှေ့ရန်ကနေပါဝင်နေကြတဲ့ချင်းပြည်နယ်တုံလှရေးတပ် CDF မရာအတွက်ချင်းလူငယ်ဒေသရှင်ဒေးဗစ်လိုင်ကရူပီးငွေ2သိန်းခွဲကျော်လှူဒန်းခဲ့ပြီးပြည်သူတွေအနေနဲ့တက်နိုင်တဲ့ဘက်ကနိုင်သလောက်လှူဒန်းထောက်ပံ့ကြဖို့နှိုးဆော်လိုက်ပါတယ်။ဒါပြင်ဒေးဗစ်လိုင်ကမိမိဒေသကိုကာကွယ်ဖို့အနာရှင်ကိုတိုက်ထုတ်ဖို့နဲ့ဖက်ဒရယ်ဒီမိုကရေစီအတွက်တွန်းလှန်ရေးလုပ်နေကြသူတွေကိုတက်နိုင်တဲ့ဘက်ကနေထောက်ပံ့မှုတွေပေးကြဖို့လည်းတိုက်တွန်းထားပါတယ်။ချင်းပြည်နယ်မှာတော့အနာသိန်းစစ်ကောင်စီတပ်တွေနဲ့ဒေသခံပြည်သူကာကွယ်ရေးတပ်ဖွဲ့တွေကြောင့်တိုက်ပွဲတွေစတင်ခဲ့တာလနဲ့ချီကြာညစ်နေခဲ့ပြီးဖြစ်ကတိုက်ပွဲတွေကြောင့်ဒေသခံတွေထောင်ပေါင်းချီနေရက်စွန့်ခွာထွက်ပြေးတိမ်းရှောင်နေကြရတယ်လို့သိရပါတယ်ရှင်။မကွေးတိုင်းတောင်တွင်ကြီးမြို့နယ်အိုးပေါက်ကျေးရွာအနီးစစ်တပ်ပိုင်းနိုင်တဲ့တာဝါတိုင်းစက်တင်ဘာလ12ရက်နေ့ညကချက်စီးခံလိုက်ရတယ်လို့သိရပါဗျ။စက်တင်ဘာလ12ရက်နေ့ကအိုးပေါက်ရွာနယ်မိုင်နေငယ်သာဝေးတဲ့ကုတ်ကိုကုံကျေးရွာအနီးကမိုင်တဲတာဝါတိုင်းဖျက်ဆီးခံရလို့တည်သူအသေးဆုံးတဲ့အထိစစ်တပ်ကပစ်ခတ်ခဲ့ပြီးဖမ်းဆီးမှုတွေလည်းရှိနေတာဖြစ်ပါတယ်။အိုးပေါက်ကျေးရွာအနီးကမိုင်တဲတာဝါတိုင်းဖျက်ဆီးခံရမှုနဲ့ပတ်သက်လို့တဲ့ဖွဲ့ကပြုလုပ်ခဲ့ကြောင်းထုတ်ပြန်ထားတာမရှိသေးပါဘူးရှင်။ကန်တိုင်ရေးမပင်ခရိုင်ရေးမပင်မြို့နယ်အတွင်းကမိုင်တဲတာဝါတိုင်းတစ်ခုစက်တင်ဘာလ12ရက်ညပိုင်းကချက်မှန်မိုင်းခွဲဖြက်စီခံလိုက်ရတယ်လို့သိရပါဗျ။မိုင်းခွဲဖြက်စီခံလိုက်ရတာကမနေ့ည10နာရီဝန်းကျင်လောက်မှဖြစ်ပြီးတမပင်ကွကျေးရွာနီကမိုင်တဲတာဝါတိုင်းဖြစ်ကမိုင်းမခွဲခင်ကတာဝါတိုင်းဆက်ကိုတန်တူတွေနဲ့အရင်ရိုက်ခွဲခဲ့တာဖြစ်ပြီးအဲ့ဒီနောက်မိုင်းခွဲဖြက်စီလိုက်တာလို့အမည်မဖော်လိုသူတဦးကပြောပါရယ်စက်တင်ဘာလအတွင်းမှာနိုင်ငံတွင်းကမိုင်းတဲတာဝါတိုင်းတွေနေ့စဉ်နီးပါးဖြက်စီခံနေရတာဖြစ်ပြီးရင်းမပင်ခရိုင်တွင်းကပလဲမြို့နယ်နဲ့ရင်းမပင်မြို့နယ်အတွင်းမှာရှိတဲ့မိုင်းတဲတာဝါတိုင်းတွေဟာလည်းနေ့စဉ်နီးပါးခက်ဆက်ဆိတ်မိုင်းခွဲဖြက်စီခံနေရတာလည်းဖြစ်ပါရယ်မိုင်တဲနဲ့ MPT တာဝါတိုင်းတွေကိုစစ်ကောင်စီဘက်ကလုံခြုံရေးတိုးမြင့်ဆောင်ရွက်ဖို့ညွှန်ကြားချက်ထွက်ပေါ်လာခဲ့ပေမဲ့မိုင်တဲတာဝါတိုင်းဖြက်စီတာတွေဟာရက်တက်မသွားဘဲဆက်လက်ဖြက်စီခံရဆဲဖြစ်သလိုစစ်ကောင်စီကောင်းဆောင်ကလည်းတာဝါတိုင်းတွေမိုင်းခွဲတိုက်ခိုက်ဖြက်စီမဲ့အစားသူ့ရဲ့စစ်ကောင်စီတပ်သားတွေကိုသာတိုက်ခိုက်ကြဖို့ကြေညာခဲ့ပါသေးတယ်ရှင်ကရင်ပြည်နယ်မြောက်ရီမြို့မှာစက်တင်ဘာလ14ရက်နေ့မတိုင်မီခီးသွွားကားတွေနဲ့မြို့ရင်းကားတွေကိုလုံခြုံရေးတင်းကျပ်မှုကိုအကြောင်းပြပြီး
ကာရီစတစ်ကအမဲတက်ဆင်ထားသူတွေကိုခွာချခိုင်းကြောင်းဖီးသွားပြည်သူတို့ကပြောပါတယ်။မြရီမျိုးတွေမှသွာလာနေတဲ့ကားတွေနဲ့ကရင်ပြည်နယ်တချို့နေရာတွေမှာသွာလာနေတဲ့စတစ်ကအမဲကတ်ထားတဲ့ဘဲကားကိုမဆိုစတစ်ကအမဲတွေခွာချခိုင်းတာမျိုးရှိသလိုပထမအကြိမ်သတိပေးတာလည်းရှိကြောင်းနောက်နောက်ဆိုထိရောက်စွာတရားဥပဒေအရရေးယူသွားမယ်လို့ဆိုပါတယ်။မြရီမြို့မှာတရက်ကိုဈေးဝယ်ထွက်ချိန်မနေ့6နိုင်မှနေ့လယ်12နိုင်အထိထွက်ခွင့်ရရှိနေပေမဲ့အရေးပေါ်ကိစ္စတွေကိုတော့ဌာနဆိုင်ရာတွေကိုအကြောင်းကြားပြီးသွားခွင့်ပြုနေပါတယ်။ဒါပြင်ခီးသွွားကားတွေကိုတော့မြရီမြို့စက္ကစစစ်ကောင်စီရဲတပ်ဖွဲ့နဲ့ဌာနဆိုင်ရာတို့ကပူးပေါင်းစစ်ဆေးနေတယ်လို့သိရပါတယ်ရှင်။တိုင်းစစ်ကောင်စီကမြို့တွင်အဖမ်းအဆီးအစ်စ်စီတင်းကျပ်ထားပေမဲ့ကလေးမြို့မှာစက်တင်ဘာလ23ရက်နေ့က218ရက်မြောက်ဆရာနာရှင်စန့်ကျင်ရေးတပိတ်စစ်ကြောင်းချီတက်ဆန္ဒပြခဲ့ကြပါတယ်။ပြည်သူသားအဓိကပြည်သူသားအဖပြည်သူရင်ခွင်ခိုလုံကြစတဲ့ကြွေးကြော်သံတွေနဲ့ဆန္ဒပြခဲ့ကြတာပါ။ကလေးမြို့တပိတ်စစ်ကြောင်းဟာဆရာနာရှင်စန့်ကျင်ရေးနေ့စဉ်ဆက်လက်ဆန္ဒဖော်ထုတ်နေတာလည်းဖြစ်ပါရဲ့ရှင်။တီတူကကွယ်ရေး PDF တွေအန်ဒီယရှင်ဘေကင်းစေဖို့ဆူတောင်းပွဲနဲ့ LUG ရဲ့ DDA အရေးပေါ်အထောက်ပံ့ဖြစ်ရေးပွဲကိုဂျပန်နိုင်ငံနာဂိုယာမြို့မြစ်တာအဓိကစီးရီးမှာစက်တင်ဘာလ12ရက်နေ့ကဂျပန်ရောက်မြန်မာနိုင်ငံသားများကကျင်းပပြုလုပ်ခဲ့ကြပါတယ်။မြန်မာနိုင်ငံမြို့နယ်တည်တည်မှရှိကြတဲ့တီတူတက်မတော် PDF တွေတိုင်းသားလက်နက်ကိုင်တီတူဘက်တော်သားတပ်ဖွဲ့တွေနဲ့တော်လှန်ရေးမှပါဝင်ကြမယ်။ဒီရင်းကမြန်မာနိုင်ငံသားတိုင်းရင်းသားညီကိုမောင်နှမအားလုံးကိုအန်ဒီယရှင်ဘေကင်းစေဖို့မြစ်တာဖို့ရွတ်ဖတ်ခဲ့ကြပါတယ်။အခုချိန်ကရန်ကိုအရေးကြီးတဲ့အချိန်ကိုရောက်နေပြီဖြစ်တာကြောင့်ဂျပန်ရောက်သူတွေအနေနဲ့အတက်နိုင်ဆုံးထောက်ပံ့ပေးဖို့အရင်ကထက်ပို၍လိုအပ်လာပြီလို့ယူဆလို့အခုလိုကျင်းပရတာပါလို့ဦးဆောင်ဂျပန်သူတဦးဖြစ်တဲ့ MYC Nagoya MNSOJP ကကိုစီသူဆန်က DVB ကိုရှင်းပြခဲ့ပါတယ်။ဆူတောင်ဝဲကိုကိုဗစ်ကန့်သတ်ချက်ကြောင့်လူဦးရေအနည်းငယ်မျှနေတာကျင်းပခွင့်ရရှိခဲ့ပြီးနာဂိုယာမြို့နီးမှဂျပန်ရောက်မြန်မာနိုင်ငံသား90ကျော်နဲ့ကျင်းပခဲ့ကြရပြီးကောက်ခံရရှိတဲ့လူငွေတွေကို NUG မှတဆင့်အမြန်ဆုံးပေးပို့သွားမယ်လို့လည်း GPP ကိုပြောပြခဲ့ပါသေးတယ်ရှင်။စကိုင်းတိုင်းမြောင်မြို့နယ်ကြောက်ရစ်ကျေးရွာတွင်မှစက်တင်ဘာလ12ရက်နေ့ည9နာရီကျော်လောက်ကမီးရှို့တာတွေလုပ်နေတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါဗျ။မီးရှို့နေတာတော့အဝေးကနေမြင်နေရတာကြောင့်ကားရီရှို့နေတာလည်းကတော့အတိအကျမပြောနိုင်ကြအောင်ဒီစစ်ကောင်စီတပ်တွေလာကလေးကရွာသူရွာသားတွေအကုန်ထွက်ပြေးနေကြရတာဆိုတော့အတိအကျပြောလို့မရကြအောင်ဘေးလူရာထွက်ပြေးတိမ်းရှောင်ခဲ့ရတဲ့ကြောက်ရစ်အနောက်ရွာသားတဦးကပြောပါဗျ။မြောင်မြို့နယ်ကြောက်ရစ်ကျေးရွာဟာကြောက်ရစ်ရှေ့ရွာအနောက်ရွာဆိုပြီးနှစ်ရွာရှိပြီးစစ်ကောင်စီကကြောက်ရစ်အနောက်ရွာကနေအိမ်ငါးလုံးကိုမိရှုဖျက်ဆီးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ကြောက်ရစ်အနောက်ရွာမှာအိမ်ခြေ450လောက်ရှိတယ်လို့ဆိုပါတယ်။လက်ရှိစစ်ကောင်စီတပ်တွေဝင်ရောက်မိရှုခံနေရတဲ့ကြောက်ရစ်အနောက်ရွာဟာပြီးခဲ့တဲ့စက်တင်ဘာလ10ရက်နေ့ကဒေသခံပြည်သူကာကွယ်ရေးတပ်နဲ့စစ်ကောင်စီတပ်တွေတိုက်ပွဲပြင်းထန်ဖြစ်ပွားခဲ့တဲ့ကျေးရွာတွေကလည်းဖြစ်တယ်လို့ဒေသခံရွာသားတွေစီကနေသိရပါတယ်ရှင်။နိုင်ငံတော်တာဝန်ခံပုဂ္ဂိုလ်ကြောင့်စန်းစုကြည်ကိုစက်တင်ဘာ23ရက်ဒီကနေ့မှာအမှုပြန်ဆစ်ဖို့ရုံးထုတ်ခဲ့ပေမဲ့ကျန်းမာရေးမကောင်းတာကြောင့်ရုံးချင်းကိုရှေ့ဆိုင်လိုက်ပါတယ်။ COVID-19 တရားလမ်းကြောင့်ဒေါန်စန်းစုကြည်ဆွဲခံထားရတဲ့အမှုတွေကိုဆစ်ဆေးဖို့အချိန်ညလာကြာဆိုင်ငံ့ခဲ့တာပါ။နောက်ဆုံးရုံးချင်းကိုဇူလိုင်23ရက်နေ့မှာဆစ်ဆေးခဲ့တာဖြစ်ပြီးနိုင်ငံတော်တိုင်ပင်ခံနဲ့အတူနေမိသားစုတွေဟာရိတ်ခါနဲ့ဆေးဝါးအတွက်ငွေကြေးလိုအပ်နေတယ်လို့ဆိုခဲ့ပါတယ်။ဒီကနေ့မှာဒေါန်ဆန်းစုကြည်ဆွဲခံထားတဲ့အမှုတုံးမှုကိုဆစ်ဆေးဖို့ချိန်ဆခဲ့တာဖြစ်ပြီးဒီနေ့ဆက်ရမယ့်အမှုတွေကိုနောက်တစ်ပတ်တနင်္လာနေ့ရုံးချင်းကိုရက်ရွှေ့ဆိုင်လိုက်ပါတယ်။ဒီကနေ့ဒေါန်ဆန်းစုကြည်နဲ့တွေ့ပါရဲ့နော်။မနေ့ကိုနိုင်ပွဲမှာတွေ့တယ်။တွေ့တဲ့ကုတွေ့ခြင်းမဲ့ကကျမကြီးဒီနေ့နေမကောင်းလို့ပြောရှော့တကယ်လည်းဟုတ်ပါတယ်။အစီရှင်နေရအဲ့လိုလေနီးရောနားလေလေအမောင်ကြီးလေးရခေါင်းထဲအမှုကြီးလေးပြောပါတယ်အဲ့ကျွန်တော်ပြန်နေတဲ့စကားပြောနိုင်ပါလေဟိုသူကလည်းနောက်နေမှာစကားပြောအောင်နဲ့အမှုကြောက်ရလေးလေးပြောကြရှိရတယ်အဲ့ဒါနဲ့ကျွန်တော်တို့ကဒီရဲ့ကိုပြောပြပါလေပြောပြလို့သူပြန်သွားပါလေအဲ့ဒီအယုံမှုတော့သူကသာကျွန်တော်ခွင့်တိုင်းနေနိုင်ပါလေအဲ့သူတို့ကအရင်ကမဆက်ဖြစ်ပါဘူးရှေ့တင်းလာနေကြပါစေဒါပေမဲ့မနေ့ဖြစ်ကြရင်သူကပြောသွားတာမနေ့ကတော့ကောင်းမှာဗါလေမနေ့ကြရင်
ဒီကနေ့တမင်္ဂပုဂ္ဂိုလ်ဟာစက်တင်ဘာ14ရက်နေ့မှာလဲတခြားအမှုတွေအတွက်ယုံရင်းရှိနေပြီးကျမရဲ့အချင်းကြီးကောင်းမကောင်းဆရာဝန်နဲ့ကုသမှုခံယူဝင်ရမရဆိုတာနောက်ရက်မှာစောင့်ကြည့်ရမယ်လို့ဆိုပါတယ်အထူးကြရုံးကိုဝယ်အောင်မဲ့သူအားလုံးဟာစက်တင်ဘာ14ရက်နေ့နေ့လယ်ပိုင်းမှာကိုဗစ်စစ်ဆေးမှုကိုခံယူထားရပြီးကိုဗစ် negative ဖြစ်တဲ့သူတွေသာရုံးထုတ်စစ်ဆေးမှုကိုဝယ်ရောက်ခွင့်ရတာဖြစ်ပါတယ်ဒေါ်စန်းစုကြည်နေမကောင်းဖြစ်နေတဲ့အချင်းကိုဆရာဝန်နဲ့ကုသမှုခံယူခွင့်ရမရဆိုတာကတော့ဖန်တီထားသူတွေရဲ့တာဝန်သာဖြစ်တယ်လို့ဦးခင်မောင်စောကပြောပါတယ်ဆရာဝန်နဲ့တရားကလာမယ်ဆရာဝန်နဲ့သူဖန်ထားတဲ့သူတွေကအလုံးမလဲတော့ချိုးလို့ပြပြတယ်သူကလည်းပဲသူပြောပြမယ်လို့ပြောတယ်သူကအရုံးကသူကပြောပုံကျွန်တော်နဲ့တွေ့ရတယ်လို့ပြောကတ်လို့တောက်လို့အဲ့လိုပဲပြောတယ်ကျွန်တော်တို့ကနေပြီးတော့မှတ်ချက်ခွက်ပြီးတော့ဘာရေးတယ်ကိုကျွန်တော်ကပြောလိုက်တာဆက်ကထိုင်နေမှာမဟုတ်ဘူးလို့ဆိုပြီးတော့ဆက်နေတို့ပြန်ခေါ်သွားကြရတယ်ဆရာဝန်နဲ့တွေ့ဖို့ပြုဖို့ဆိုတာတော့ရေးတယ်သူကဖန်တာတယ်လို့ဒီဘာလို့ကလေးတော့ကျွန်တော်မသိဘူးမသိကြတော့ဒီမှာနိုင်ငံတော်အတမကပုဂ္ဂိုလ်တော်စသုကြည်ကို February 10ရက်နေ့ကစတင်ပြီးစစ်ကောင်စီကပုံမှန်6ခုနဲ့တရားစွဲခဲ့တာပါဇူလိုင်9ရက်နေ့မှာအာဂရီလိုက်စားမှုတိုက်ဖျက်ရေးဥပဒေပုံမှန်55နဲ့အမှုထပ်ပွင့်ခဲ့ပါတယ်ဇူလိုင်10ရက်နေ့ရုံးကြီးမှာတော့တော်စသုကြည်ကိုစစ်ကောင်စီကမန္တလေးတိုင်းတရားလွှတ်တော်မှာအာဂရီပုံမှန်အမှု4ခုနဲ့ထပ်မံဆွဲဆိုထားတယ်လို့ရှင်းပြတွေကပြောပါတယ်အဲဒါကြောင့်တော်စသုကြည်ရင်ဆိုင်နေရတဲ့အမှုဟာစုစုပေါင်း17မှုအထိရှိနေပါတယ်ကျွန်တော်တုဒ္ဒချမ်းသာပါနေမြောက်ပိုင်းသိန်းတီမြို့နယ်အတွင်း COVID-19 ရောဂါကူးစက်ခံရသူလူပုဂ္ဂိုလ်အပါအဝင်ယဟန်တန်ကားတွေပါပုံမှန်များပြားလာတဲ့အတွက်ရောဂါကူးစက်ပြန့်ပွားလာမှာကိုစိုးရိမ်တယ်လို့စက်တင်ဘာလ23ရက်နေ့ကဒေသခံတွေကပြောပါတယ်မြို့နယ်အတွင်းရောဂါကူးစက်ခံရတဲ့အကြီးပြုလူနာများပြားလာတဲ့အတွက်လူပုဂ္ဂိုလ်တွေအပြင်ဘုန်းတော်ကြီးကျောင်းနဲ့စာတင်တိုက်တွေကယဟန်တန်ကားအပါ400ကျော်ကို RGT test kit နဲ့ကိုဗစ်ရောဂါရှိမရှိလိုက်လံစစ်ဆေးရာကယဟန်တန်ကတရားမီးပါရောဂါပိုးတွေ့ရှိခဲ့တဲ့အတွက်စိုးရိမ်နေကြတာဖြစ်ပါတယ်အခုမြို့ရောကြောပါမကြံရောဂါကူးစက်ခံနေရတဲ့အပြင်ပိုးဆိုးတာကကိုကြီးကျောင်းတွေပါရောဂါတွေ့နေတော့ဝါရင်းကာလဥပုပ်သီလာဆောက်တဲ့သူတွေနဲ့ရောဂါကူးစက်ပြန့်ပွားမှာစိုးရိမ်တယ်လို့သိန်းတီမြို့အမှတ်3ရပ်ကွက်မှာနေထိုင်သူတဦးကပြောပါတယ်ဒီကနေ့မန္တလေးကိုကြီးကျောင်းမှာသတင်းသုံးနေတဲ့ယဟန်တန်ကနဲ့တမနေ112ပါးကိုစစ်ဆေးခဲ့ရမှာယဟန်တန်က52ပါးနဲ့စက်တင်ဘာ17ရက်နေ့ကနောင်ကားကျေးရွာကိုကြီးကျောင်းကယဟန်တန်က54ပါးကိုစစ်ဆေးရမှာယဟန်တန်က26ပါးအတိပြုပိုးအများဆုံးတွေ့ရှိခဲ့ပါတယ်မြို့နယ်တွင်းက9ပါးနောင်ဦးပိတ်ဝဲမိုင်းလီမိုင်းပွန်တိုင်းကိုကြီးကျောင်းတွေကယဟန်တန်ကသီလရှင်တွေနဲ့လူပုဂ္ဂိုလ်တွေကိုစစ်ကောင်စီလက်အောက်ခံမြို့နယ်ကျန်းမာရေးဦးစီးဌာနက RGT test kit နဲ့စစ်ဆေးခဲ့တာဖြစ်ပါတယ်ရှင်ကျောက်မဲမြို့နယ်တွင်းကစစ်ရှောင်းစခန်းတစ်ခုမှာစစ်ရှောင်း120ကျော် COVID-19 ရောဂါပိုးကူးစက်ခံထားရပါတယ်ချက်အောင်သတင်းပေးပို့ထားပါတယ်ရှင်ရှမ်းပြည်နယ်မြောက်ပိုင်းကြောင်မဲမြို့နယ်တွင်ကမန်ကျောင်းရွာစစ်ဆောင်စခန်းမှာဖျားနာနေတဲ့သူတွေရှိနေတာကြောင့်လူဦးရေ200ကျော်ကိုကိုဗစ် -19 ရောဂါပိုးစစ်ဆေးရမှာ129ဦးရောဂါပိုးကူးစက်ခံရတာကိုတွေ့ရှိခဲ့ရပါတယ်။အဲဒီလူနာတွေကိုမန်ကျောင်းရွာစာသင်ကျောင်းမှာတည်တံ့ထားရှိပြီးရောဂါပြင်းထန်တဲ့လူနာတွေကိုတော့ကြောင်မဲပြည်သူ့ဆေးရုံမှာထားရှိကူးတာပေးနေတယ်လို့ကိုကြီးပေးနေသူတို့ကပြောပါတယ်။ positive လူနာနေအဲလူဦးရေတော့အစားအသောက်192ရောက်ပေါ့။အဲထိုင်နေရနေမကောင်းဘူးဆိုတော့အဲကျွန်တော်တို့တွေ့ကြောပါမထိုင်ဖလုံးရတော့ဘူးထင်တယ်ဆိုပြီးအဲဖော်စစ်စစ်ကြည့်လိုက်တော့အဲပတ်စစ်ထတော့အဲအရင်ကပထမဒုတိယတော့ကတော့ကျွန်တော်တို့ဟိုကြောင်မဲမြို့ထဲသိအောင်ကွာတဲ့တင်းမှာထားလိုက်တယ်အခုကျတော့ဒီ53ရောက်ကကျွန်တော်တို့ဒီရွာမှာပဲကွာတဲ့တင်းထားလိုက်တယ်ကျောင်းမဲမြို့နယ်မှာကိုဗစ်တတိယလိုင်းစတင်ခဲ့တဲ့ဇွန်လ20ရက်နေ့ကနေစက်တင်ဘာ12ရက်နေ့ထိအတည်ပြုလူနာစုစုပေါင်း1120ကျော်သွားခဲ့ပြီဖြစ်ပါတယ်။ကျောင်းမဲမြို့နယ်အတွင်းကလွယ်ကုံကျေးရွာ၊ပန်စလော့ကျေးရွာ၊ပန်ကွမ်းနဲ့ဟုကုတ်ကျေးရွာတွေအနီးပြီးခဲ့တဲ့ဩဂုတ်လအတွင်း SSPP TLND ပူးပေါင်းတပ်ဖွဲ့နဲ့ RCS တပ်ဖွဲ့တွေကြားတိုက်ပွဲတွေဖြစ်ပွားခဲ့တာကြောင့်လူဦးရေ2000ကျော်စစ်ဘေးရှောင်နေကြရတာပါ။ဩဂုတ်လအတွင်းမှာတော့နှစ်ဖက်တပ်တွေထိတွေ့တိုက်ပွဲမှာဖြစ်ပွားသေးပေမဲ့တပ်တွေဟာအသင့်အနေထားနဲ့စိုင်ထားတဲ့အနေထားမှာရှိနေတာပါ။ဒီလိုအခြေအနေတွေကြောင့်တိုက်ပွဲတွေထပ်မဖြစ်ဖို့နဲ့စစ်ဆောင်တွေကိုကူညီပေးဖို့ရှန်တိုင်းသားများဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဦးစန်းညွန့်လင်ကတိုက်တွန်းပါတယ်။ဒါတော့အများရင်ပြောတာပဲဒီအချိန်ဒီခုအချိန်တိုက်တယ်တိုက်ပွဲကဟိုကဆက်ကြအကောင်းနေတော့ဟုတ်တယ်မလို့။ဒါတော့နှစ်ဖက်စလုံးခံနေကြတယ်လေသူတို့လူကြီးတွေကလည်းဟိုပြောတာပဲ။ဒါပေမဲ့ဟိုမတူးနိုင်လို့ကြာပြောမှဆိုတော့ဟိုပြောလို့လုံးဝခံရတယ်ကျွန်တော်အဲ့လိုဖြစ်
ซีเอพีก็จะรู้ว่าเราติดโควิดมียาวจ้ะก็เป็นกุศลมุขนาเรศชาวเนโกลุมุยเต็มพอเลยเนี่ยสีน่าเชื่อปีดูเลยก็วันวันกุญย์ทับปันเป็นนิจาวาเลยจะน่าท้าเอามาเมื่อนั่งกันมาที่แยกโควิด19อาทิตย์ที่ลุนาเต้นัทช่องนี้ว่าเนี่ยยกกุศลขยันดูบ้างเลือดยังต้องทำจอสีลาเขมีเช็ดเลือดจะเป็นสกังสีจะมาเอวุ่นจีชนะก็สัตย์มาสัตย์เนี่ยยาใบมาชกยามาเลยพิเศษเสมอค่ะอันพิเศษเอเลชามุสิริอามาปาวินิจาร์สิยงด้วยจักเวสันตะคันด้วยมาปาวินเบเซลสุลาคันจำรอสิยงด้วยมียาสุมาสันตะสิเศษเครามุยกับกุศลมุติจาร์ประมาณใจสากุโรมตีนายเดบาบุวันจีทานาทุกยันเชเทมารอพิเคเรนสเตลินายอจวยจักเวนมูนาเนปาวด์ทองเนียต้องเสียกุศลเครามุยกับกุศลมุติเตช่องกุยังอาเสตุยังด้วยชีเครามุโคตรน้องโคจะทำมาสักกูยากให้น้องเจอชีนีบาร์เลยจากเด็กคนนี้สักกูอยากทำมันติดส่งเข้าไปยกับเจ้าเล็กจากเงินตาลาลูเสียงอาเสียงวิญญาณดูยิ่งจักรโรนัทเอาเนี่ยกูอยากชีนีเรลูสูบาร์เลยและชีเจนทีมยามานังเกมาโควิด19จากติดส่งดูสูบเปล่าจะต้องชอบทำงานต้องใจยาวเนี่ยยกับกูสักขยันดูสูบเปล่าเดี๋ยวได้ต้องทำจะทำเสียต้องใจต้องยาวชีเข้าไปพิบาร์เลยจากที่ยกกุศลหุ่นยาเร่นั่งกันจวนอยู่ในบ้านที่อันเซจูบุเล่ stay at home and make ทุกอย่างชาวาเรชิ่งแค่ช่วงสยองเลยสัตย์ไปติงเคราจาวอากุนิตโตมาลูเล่แม่อุเย่หน้าตีเล่าชีชัดดูลานายเนลูอารมณ์มาเยียจวนจินตุเรก้าขมันมาเร่ที่เตรียมหัวตุ๊ดจันนาเปปุชาวาเรชิ่งเสียหน้าเต็มีนอไปมาเทเจ้าลงเงินอยู่มาเล็บปั้นนายนราจ้ายังคงมีว่าเสียอยู่ในสัตย์ไปเต็งเงาบ้านางเงี้ยชินเนียนางเงี้ยกายนิมิวนันดูรีทั่วขวาระปั้นสินเนียอยู่ยืนบีมวยจีมาเล็บปั้นนายนะโควิดนายนี้พิจารณาเรื่องลงเงินชินเนียสอบไปมาลูกตาโชช่าเก็บบีนอไปมาเราเสียอยู่ในไปเต็งเงาที่พิลาบาร์เลยสมมติลงเงินมาลูกตาเรากูลูกเงินคนละมีอารมณ์ไปเกเรเทเจ้าเสียอยู่ในไปเต็งเงาจ้าลูกตาเราสาวนี้ขัดเกินจะบาร์เลยเทเจ้าเสียอยู่คนละจ้าสี่เทก้ามีอารมณ์ไปเต็งเงาละจ้าลูกตาจะเต็งอยู่ลูกละแม่พี่นี่บีคุณเนี่ยก็มาลูกละแม่อุ้ยนั่นเต็งเราทัดดูแลในเนี่ยลูกยามานั่งสมุลมุลเนี่ยวันเสาร์มุลงานบางส่วนลูกจะมาทำงานเนี่ยพูดจบ M I C S T U S F A และท่าด้วยมุกคุณเลี้ยงอ่ะเปล่าวะเลยลงงานเช่นนี้เนี่ยแหละสักเพียร์เราแต่ลงงานเนี่ยเลยวางมันดีกว่าดูที่ชุดเรียนเนี่ยจะเราเลือดด้วยเนี่ยพูดเลือดด้วยมาบ้านเลือดด้วยลงงานเช่นนี้เนี่ยแต่เชื่อที่จะได้รู้ประจำดีกว่าลงงานเพราะว่าเรื่องเด็กเอ็กซ์เนี่ยมันเป็นเรื่องเด็กจ้าเนี่ยนะเนี่ยแล้วอันที่รู้ชื่อมีเรื่องบางเรื่องพ่อว่าอะไรเนี่ยคือเราจะลองให้เนี่ยมีอะไรมาการวิจัยมาเนี่ยอันที่รู้ชื่อมีเรื่องจำรู้ต้องใช้เงินไปยาเราไปยาเนี่ยยาเราขับมาแล้วเราทีนี้ก็ไม่เราจะดูเนาะเราโดนเงาไปยาเลยดูขึ้นมาเลยเงาดูดีใจเลยวะเนาะเอาไปเราจะมาเป็นชีวิตเราเราจะมาพิจารณาမပိတ်သိမ်းမဲ့ကြံနေတဲ့စိတ်ဝင်တချို့ကတော့အရင်တုန်းကလိုလက္ခဏာစနစ်နဲ့လောက်ခရှင်းမပြီးတော့ပဲနေစာပုံပြပုံစံကိုပြောင်းလဲကျင့်သုံးနေပါတယ်။ငွေပေးချေတဲ့နည်းလမ်းပြောင်းလဲလိုက်တဲ့အတွက် NLD ဆိုရလက်ထက်တုန်းကလိုအနိုင်ဆုံးလောက်ခလာစာနှုံသားကိုမရတော့ပဲဝင်ငွေတိတိတသာနှဲသွားတယ်လို့အလုပ်သမားတယောက်ကပြောပါတယ်။ဝင်ငွေနှဲသွားတယ်လို့လားစင်ဝင်ငွေရဖို့အာမခံချက်လည်းမရှိတော့ဘူးလို့ဆိုပါတယ်။ COVID-19 ရလိုင်းအစားနေတာပြီးတော့ငွေကြေးကိုနေစာနဲ့ပဲခေါ်တယ်လက္ခဏာနဲ့လုံးဝမခေါ်ဘူး။ဟိုဒီတလားလောက်ပြီးတော့သူတို့မှရန်ထဲကยังยืมจริงๆเฉยๆตัวขอไล่เด็กแค่เล่นในแม่ป้าเราอยู่ตอนนั้นตัวไอ้ดิ้งหูช็อตช็อตไล่เด็กเขาแบบเช่นนี้อยากจะไปเด็กตัวตัวนี้ก็จะอุ้มมาเนี่ยอยากไปเด็กตัวไอ้เนี่ยเขาจริงๆเราว่ามันเป็นมาดูยังว่าจะรู้เฉยๆตัวอยากเตรียมไปเด็กตัวเองช่วยกันรักษาตัวปีใหญ่สมมติว่าเราคุณโดนยุ่งในบารีอะไรไม่ใช่เด็กเขาจะมาเตรียมมาเตรียมรอเลยดีอะไรเท่านี้แม่มาจะไปจะจะไปเลยแล้วขันดีอะไรเลยแล้วแม่ขันเนี่ยเรื่องทำยอดเงินตัวได้หรือว่าเราจะไปที่มาအခြေခံလုပ်တာတွေအလုပ်ကန်ခွင့်လန်းဆုံးရှုံးတာတွေစူးစူးရွားဖြစ်နေပေမဲ့စစ်ကောင်စီကကူညီဖြည့်ရှင်ဖို့မကြိုးစားပဲတပိတ်တွေမှာဥဆောင်ခဲ့တဲ့အလုပ်သမားကြီးကတကြွလှုပ်ရှားသူတွေကိုရှာဖွေဖမ်းဆီးတာတွေပြုလုပ်နေပါတယ်။အမျိုးသားညီညွတ်ရေးအစိုးရကလည်းလုပ်တာတွေကိုကူညီပေးဖို့ကြိုးစားနေပေမဲ့စစ်ကောင်စီရဲ့ထိန်းချုပ်မှုတွေကြောင့်ကူညီနိုင်မှုခက်ခဲနေတယ်လို့ NUG အလုပ်သမားဝန်ကြီးဌာနဒုတိယဝန်ကြီးဦးကျော်နေကပြောဆိုထားပါတယ်။အနာသိမ်းပြီးနောက်ပိုင်းမှာနိုင်ငံတကာရင်းနှီးမြှုပ်နှံသူတွေအားလုံးနှီးပါထွက်ခွာမှာဖြစ်ပြီးသူတို့နေရာမှာတရုတ်နဲ့ထိုင်းစီးပွားရေးလုပ်ငန်းရှင်တွေအစားအသောက်ဝင်ရောက်လာလိမ့်မယ်လို့စီးပွားရေးပညာရှင်ဦးစောဖေဝင်းကခန့်မှန်းထားပါတယ်။ကျွန်တော်တုဒ္ဒချမ်းသာပါ။မန္တလေးမြို့ချမ်းမြသာစီမြို့နယ်83လမ်း၊ဒ
เจ้าคนแล้วเนี่ยเจ้าชื่อเล่นจ้ามาสัตย์มาละสัตย์เนี่ยยันเลี้ยนายกวีเราก็ใส่จ้าอยู่ตัวเสียดเรพันสียามีเคเรลูมุ่ยเสวะตาสีเนี่ยเย่เย่จะพูดช่างอาตียาวาเรมุ่ยเสวะตาสีเนี่ยเย่เย่จะพูดมาผู้บ้าผู้กัดเรียนยาเสสเนเซนคนนั้นสัตว์ตัวนั้นใจลุนยาวไล่ตาลาเรนับจูอันยูซามอโจยิงกูยัดดันเสสยามาใส่จ้าอยู่ตัวเสียดเรพันสียามีเคราบชิบาเรเอริมอโตยิงโกยัดจันสิสิเชิงดิตากาลาเป้าสิจัมมุงเวจักคนสัตว์ชิติงลาวชิเดใส่จ้าอยู่ตัวเสียต้องนั่งกุยานะและการพงจะลงดูโกด้วยชีติงเสียมีเคราบชิเดโลมุยเสวาตาสีเนียยัดจะเพื่อช่างอาตียาวาเรรุ่นยากุโรมุยเสวาเนใส่กูจังเลยสิเดเสวาเนียสัญญาอุบริยายืออยู่ท่าเรโลตียาวาเรชิมนี่มาดีด้วยนะแกรมีช่วยเสียหาดจัดตากูจัดสกูดในนัดตอนนัดทางที่อเมริกาชิคายากันเองที่คุณสตีมาลาสตูยามาโรจัดชุดตาลาวสิบเจ็ดจัลลาเรลูช่วยยังเวดูเรชงานีตียาวาเรฟิฟายลาจะยักษ์สิอาณาเตบินาวจัดตระบัดจามาดีด้วยแกรมีช่วยเสียกัดจัดตากูจัดสเลดในนัดตอนชิคายากันเองที่ยังยังเนสิจัลลาเขียอาณาเต็มีคนละจามารอสกุลใดนัดเอาหน้าทางที่อเมริกาสิเขวาร์เรช่วยจัดตากูจังอาใดหน้าทางที่จัดตัวรับเชลูอยากให้หนูอาชีพคนละจอดด้วยมาต้องเสงาอยากให้หนูที่เสียจัดตัวรับเชปาร์เรจีกนี่สตีมาลาสตงเย่มุ่งเล่นนายมาปีดูยังเกิดมีช่วยสิกาจัดตากูสักชิดใดเลี้ยดเอาหน้าทางที่เสียจันจ้าลาวาร์เรและชิมาสุยเล่ยังงงอยู่กับเกิดมีช่วยจงยังเวสิกว่ามาอย่างเวก้าปีเคเรย์ยัดเวก้าลูเวลูอาเนียลูอย่างเบก้าออร่ายายาเรชินีนิวมหัศจรรย์ลูดูอย่างลูดูเอปงแม่ชินีลูตียาวาเรดีชินีเนี่ยพัตตลูช่วยลงเงินชินจูก้าช่วยเนี่ยงวยเตยุขึ้นก้ายังคงใจช่วยลงเงินชินเตงาชกจาบอถ้าก้าเลยยังคงยุ่งเชื่อมาช่วยเรกูจันโอรุตันสินขึ้นมาจันตันสินโบจวยตัวละเรคาเบฟจีอย่างเวลูทารีมวยเรเตยุราเบฟจีบอเลี้ยมาด้วยเช่นนี้มาชิลุยาเอาสุเรยี่ยวจะบาลุสูบาร์เรที่กินสติมาลาสตัวเย่มูลเอตนายมากบ้าชวิซิกาจะเอาซากูจะทั้งคนยากูเซดอลลาร์ชิบีอเมริกันจะดอลลาร์จำบูกาเนี่ยมังเวแต่หน้าทางเนี่ยเซที่ชิบาร์เรชิมเรียนที่เนี่ยจะเอ็นเซจิโนเนี่ยคืออันยูจูปลายาคีย์มาดีตาทักกงชาวดีตั้มยาดียังเวมชิเรจเวတောင်သူတွေဟာစာဝတ်နေရေးခက်ခဲတွေနဲ့ရင်ဆိုင်နေရတယ်လို့တောင်သူတွေကဆိုပါတယ်ဂျာတိပေါ်တိမှန်ဖြစ်တဲ့ရှောက်တီတမယာတီတွေကိုဖျားသုံးစုနေဇက်ကတဆင့်ချိုင်းနိုင်ငံကိုအဓိကတင်ပို့နေရကနိုင်ငံရေးမတည်ငြိမ်မှုနဲ့ကိုဗစ်ရောဂါတွေကြောင့်တင်ပို့ခွင့်မရသလိုကြည်တွင်းမှာပါရောင်းဝယ်မရှိတဲ့အတွက်ဈေးနှုန်းကျဆင်းမှုတွေကြောင့်စာဝတ်နေရေးခက်ခဲတွေနဲ့ရင်ဆိုင်နေရတာပါအခုနှစ်တမယာတီတလုံးကို30ကျပ်သာပေါက်ဈေးရှိပြီးယခင်နှစ်ကတလုံး80ကျပ်ဈေးနှုန်းကနေထက်ဝက်ကျော်ကျဆင်းသွားတဲ့အတွက်လောက်အားခရီးပြင်အထွေထွေဈေးပါပြန်လည်များရှိတဲ့အတွက်အခက်အခဲတွေနဲ့ရင်ဆိုင်နေကြရတာဖြစ်ပါတယ်ဒီလိုအချိန်မှာအသီးတွေကလှိုင်းလှိုင်းပေါ်ချိန်ဝယ်လက်မရှိတာကြောင့်အခုတော့အသီးကုဆုခဒေါ်ရှင်ခအကုန်ရှုံးကြောင်းဘာလို့စားရမလဲဆိုတာမသိတော့ကြောင်းဖျားသုံးစုမျိုးတမယာတောင်သူတူကပြောပါတယ်အဓိကထိုင်းနဲ့ဇက်ကကုန်တွေစီကိုတင်သွင်းရပြီးအခုတော့စစ်နဲ့ကိုဗစ်ကာလဝေရောက်မှဖြစ်တော့တောင်သူတွေရှုံးပေါ်တာဖြစ်ကြောင်းမနစ်ကရောင်းဝယ်နည်းနည်းဖြစ်သေးပေမဲ့ဒီနှစ်ကမရှိသလောက်ပဲလို့ဖျားသုံးစုမျိုးရာသီတည်နှံဝေရောက်တူကပြောပါရယ် Corporate ဂျိုင်းစိတ်ကြီးဖျားသုံးစုစိုက်တုံကြုံတိုးမြို့နယ်တွေမှာကွန်စနွင်းတမယာရှောက်တီတို့ကိုအဓိကစိုက်ပျိုးလုပ်ကိုင်ကြပြီးထိုင်းနိုင်ငံကိုအဓိကတင်ပို့နေရတာဖြစ်လို့ရေရှည်ဈေးကွက်ရရှိဖို့အတွက်တာဝန်ရှိသူတွေအနေနဲ့ကူညီဆောင်ရွက်ပေးစီလိုတယ်လို့တောင်သူတွေကဆိုပါတယ်ရှင်ဒေါ်လာငွေလဲနှုန်းပြပပေါက်ဈေးကျပ်2000ကျော်ထိစံချိန်တင်အမြင့်ဈေးရောက်နေချိန်စစ်ကောင်စီဗဟိုဘဏ်ကဒီကနေ့စက်တင်ဘာလ23ရက်နေ့မှာအမေရိကန်ဒေါ်လာ15သန်းကိုထုတ်ရောင်းချခဲ့ပါတယ်လေလံအတွက်ပြင်းမြငွေလဲနှုန်းကို1950သတ်မှတ်ပြီးရောင်းချပေးခဲ့တာဖြစ်ပါတယ်။ဗဟုပန်ထုတ်ရောင်းချခဲ့တဲ့ဒီကနေ့မှာပဲအမေရိကန်ဒေါ်လာနဲ့မြန်မာကျပ်ငွေလဲနှုန်းကပြင်ပဈေးကွက်မှာ1990ကျပ်ထိချက်ချင်းပြန်လည်ကျဆင်းခဲ့ပါတယ်။တရက်တွင်ဒေါ်လာကိုကျပ်60ဝန်းကျင်ကျဆင်းခဲ့တာဖြစ်ပြီးသ
แต่เดมาล่าสันเฮียนี่ยังมันนี่การ์โรดอลลาร์เวเลนองจิมป้าเป้าเสกาตัวดอลลาร์กูจะนัดทางอาเซียนวันเช่นชิมยันจะเข้าวาระบางคนบางอาสันเดมาล่าจีนปัตมาส่งใจที่ยันนี่ทวยังชาเคราะห์ไปบาระยิ่งละก็ดอลลาร์เซมตีเงินมุกุต้องตัดด้วยชนิดเซมเชลูสิ่งกว่าจีนดอลลาร์ทวยังชาลากูบางคนบางอาคิดจะยันนาชาลาไปบีอากูเตรียมประกาศปีหน้าไปมาโน้ตจะปมูจีบีเช็คเงินแทบประมาณนั้นยามยาเท่ายาวชาตัวโบซีเซนเรลูสิ่งสิ่งบ่โหบันจูอักขะวิ่งต่อกับที่เรื่องมีเดียร์คู่กูจะสู้ชาวาเร่ปีเกิดเตรียมประจวงะนั่งจ้างวิจิเล่เล่เร่ลงงานชิ้นวันเน่พวกคนตัวงงลงงานชิ้นที่โชกูยามานั่งงานจูส่งแจ้งสิ่งชานากะพันสิ่งเคเรลูเล่เตรียมวิจิปอเขวาเร่ชิ้นจังกูรียาตมราวุ่นเจอิงฮาออสเตรเลียนั่งใจวุ่นจีมาริสไปปักไว้วุ่นจีปีจ้าจัตุนโลกูตมราอินเดียโรมาสเตมาลาสตงยากาเล็กแห่งทวีสงเขวาร์เรตุโรชิมทวีเขนจังกูรียานั่งใจวุ่นจีเน่ปักไว้วุ่นจีโรฮาวุ่นจีเนียสีเวโกจะเข้าปีดาบสปาร์เรออสเตรเลียวุ่นจีโรเย่คีเซฮาจังกูรียาเน่ออสเตรเลียจ้าสัสยีจูมิบุสนาขันมาจังพยานีเรลูมองอ่ะยกเขเรจาวอินเดียโรกาตินชุบยามาเรออสเตรเลียนั่งใจวุ่นจีมาริสเปิงอารอสุนีเวเนนิกาเดผู้บังสาวยาเยฮาญี่ปุ่นยานิวเคลียร์เยกูพิชิมูเน่คูรีอาจุนสวยมาเห็นจังหูที่สาวเยจวะอดีตก็จะดุลูกยกเขเรจาวตินยาชะกะพบยาชาวาเรชิมอิรันเนี่ยอิรักเอ็นจีเนี่ยนั่งเดินจ้าสั้นๆอีอาพีบุยจีเรลูอิรักวันจีจงเนี่ยอิรันตมรานี่เอาลงกาผู้ช่วยตุนสาชิลเบย์จวนสัตย์มาสัมยากาพยอลายปาร์เอไอเอสไปจ่อเรเนี่ยใจเบย์จวนอิรักประกาศเนี่ยยัดจีไปเขเรจวนอิรันกูเจสุตินจ้าอิรักวันจีจงมุสตาฟาเอลคาริมิกาตุนสาชิลเบย์จวนพยอวาร์เอคาริมิฮาออกัสลาสโอบังกาอาณาญาลาเรอิรันตมราอิบราฮิมไรซีทังกูลายอกเลปะเดปฐมสงกองซองฉิลาบาเรจนเราเยยันดูเรผิดเสียฉินาเนสั่นจินบีอิรันเนอิรักสัสสัญเยโกปะตุชานาเรเนเปรวีมาตูเฉไนเนสัสสัญเยตูเฉมุฮาณနိုင်ငံจามากั้นตัดชามามะหุกูโลอิรันตมราไรซีกาเปียวบาเรอิรักโซยาฮาอิรันเนซอรี่อาราเบียปาวินฟิลเลกွေเดตาปไจนเบอารันนังเกนวิจามาพิจารณาปีบุจูซานีราพิบาร์เออิรักฮะอิรันกาจเพออเมริกันอิสราเอลเนฟิลเลกุยเดต้ากาอารันนังเกนวิกาจเพอใจสายากระซากุยพิลานีราบาชิมที่ยังนังเกนจายวุ่นจีวันยีเนกัมพูชาวุ่นจีจูคุนซานโลฮะยุโรปนุ่มเปียสินเชพูมาซาโลทาร์เอโมโรจอบเตโชมิวตาอากาซายงด้วยอัพเวคานาโกสัตย์มาสัญญากาจีมูจิปาเขวาเรด้วยอัพเวคานาจวนเจ้าหนังเกจายวันจีวันยิกาเจ้าเนี่ยกัมพูชาฮะคุณโยเซนังเกนวิพิจารีลูกเวสีด้วยดูที่สาวนิจารีลูกโยเขวาเรอัติสาวปิซีเรมิวตาอากาซายงฮะเจ้าสุยากากัมพูชาเย่ชิดาอาชาอากาซาเปโรจิปาเอคอมดีซีโกลูเรอเมริกันดอลลาร์ตันเดียชาวเซเดนทับปันจีเนสเข้าชาราพิบาร์เร่นัทาวนิสเซตโตอชิตาอาชาอากาซาปวยริโกจิมบาร์เอชัยมาโตมูพิบาร์เร่อชางาชาปาร์เร่อากาซายงโกพนุมเป็นยุโรปเป็นแบบชิสังอาเฮตาโจเร่มีบ่มาเดียวสุยาซาโลย์อินจิเนียร์คอร์ปอเรชั่นกาซาโลปิเคราพิบาร์เร่ดิสิมังเกนจ์เวกัมบูรียาเนตเดียวอินจิเนียร์เร่ฟงเซนทั่วตุเร่อลูกเจเนซาโลย์ลูกตาเร่อายุ600จอปาวินที่สาวเขวาเรื่องไซเบเรียเดต้าชีตามังงาติดต่อเชโก
ผิดแต่สิ่งเหล่านี้เรื่องวันนั้นเหยาจินสังลาเร่รัสเซียเรื่องเดือดซีตีบอสสินเตคยาลูแต่ที่มาสัญญาการูเลอูเตซงเคเรลูรัสเซียยีบอสกิสายมยาสายางุจิธานากาพิวาเร่เอลฟ์ฟอร์เวนซีโร่เดซาผิดแต่เรื่องฮันอิรักกุบยูกานีกาซาชินสกันยาซีน้ำมันเวกว่าเวคีกูเปียนตันนิเคราลูส่งเสริมสิ่งกอมจิกาพิวาเร่ที่สิ่งที่คุกคุกจะเข้าเรื่องเลยยังผู้เรียนเวก้ายี่ปอมสินแต่มีสิ่งขันเข้าเรื่องที่ตากันยี่ปอชานาเย่ขณะอุสิ่งขันซาริโกโกกาบีอินทาร์เฟสเรียนชานาก้าสิ่งขมาเร่เลยยังยี่ปอสินแต่บีเลยยังเทมาลุสเตียวไปมีเรื่องมีเดียเวก้าพิวาเรชิมยามกุริยาฮาเตรียมไปกงยักษ์จาวิจิครูสโจจิติดซีโกอาอามิมิจิลุสันตานังเคเรโลนักกุริยาโซยามิเดียเคซีแอนเอกาสติมาลาสตโตเยมาจโยไลบาร์เรนิวเคลียร์และเนปโซเตย์อเมริกันเนสุนิบเวรีตามจริงยิมจับชนิชัยมาอากุโลจิลุสันตาเคราวาโจจิเรโกสติมาสติเนสันเนียดเวกาจิลุเคราชปีมันก็ยังต้องเจอกว่ากันยังกูรียาไปเนี่ยเที่ยงจะมาดูกูที่มันเข้าเรื่องลูกเคซีแอนเอกาพิวาเร่ดงจีเตยุจิโรนายเนี่ยยินดีบอกกันเลยดงจีกูจิโรนี่เรื่องจะปงรีเนี่ยดงจีรีเลทมาจะนี่เรื่องปงรีกูเลยเคซีแอนเอกาชงรีมาเร่ที่ปงรีกูตีชาลุลลลลสิสิตีพิวนายหูรอมชีเขวารู้มาชลากันยังกูรียากันตาตัวพี่พิวหามยาวแต่เที่ยงดงจีเตสันต์ปีนักไปมาปัตมาส่งสันต์เชลโลชูมีนิจาวาเร่เนี่ยกุริยาฮาจันวายลาหน้าไปกาอเมริกันตมราจูไบเดนจันต์สาเจนโซปีนายไปอัจวินครูสจงจีดซีจิลโลสันต์เคดีเรโลไรต์อัตเรนชานากาสุชาวาเรชิมปี19จัตยาลายกูเซมูเรมีนเจนิเรไทยนังกันโกจียงนังกันโชว์ไซโนฟันโควิด19กับเวซีลีดันชะมันยาวชิลาเคเรโลเนชินเดรมาพบยาวาเรไทยนังกันตุวนาบูมีลีเซกาดเซนยาวชิลาเรดีกับเวซีรวยกูอพเวซีรวยซียงรวยเอโลเอชไลเชนเวปิดวาเมโลชุลาบงโจวินเซติปังกับยาวาเรจ้าฮาเจ้าโซยานเอปูบังหูยาผู้ใจมีอาการกวนใจยาวชีลาเคราบชบีปีเคราจุนันเสียเนื้อเกรงานเอลชีเชนทีท่านเองก็กวนใจสังอาดันยาวชีเคบีชเดลุสวาเรท่านเองจะวันมาโรลชีเชนทีกูฟินันจียกับกุศลขยันดูบ้างสตองเดินจอเป็นสองสูตรต่างเรื่องจอเนอาชาดีดารวินกุศลมุ่งมิ่งส่งเส้นงานสิ่งเช่นมาป่าวินิเคราบชบาริชิงแมนยูไนเต็ดติงกูซีโรนัลโดเปลี่ยนยาวลาเร่ปอเปียวชวนเอลูมาเปียวนายจางลิเวอร์พูลนี่จะยากันกลบกับเปียววาเร่โรนัลโดนี่เนี่ยจูเปียนเจ็ดติงอันนี้ชกขวาเคลากาอันอาเป็นเสียบเชปียูไนเต็ดซีมาเปียวชวนเข็นก็ลาฮาลาตินี่จากเรกาไปยูไนเคลาเชเดลูกลบกับเปียววาเร่ยูไนเต็ดติงซีเปียวชวนลาเคเร่เชมาโรยูไนเต็ดติงจ้วยเปียวชวนเจนัสเสียบเชเดลูจูมีจาง United อนี่เนี่ยตัวลูชินาโกย่าเอาลูกสาวนั่งเข้าเจ้ายากันกลบกับแมชปีวาเร่จะเป็นแม่เลยโรนัลโดนี่เนี่ย United กูเปลี่ยนลาเร่ปอตูเปียวชวนยาวาเร่ลูมาเปียวนายเจ้าลิเวอร์พูลนี่จะกลบกับท่าตาลูบีเปียวเคราบชิบาเร่โรนัลโดฮานิวคาสเซเนกซ่าเคเร่ป่วยเจ็บมาอันนั้นกูนั่งกูตัวอยู่นั่งเข้าปี United เลยลีกูดกูเนี่ยนายยาเข้าวาเร่ชิมลิฟท์ปูกุ้งเลลูเอลิโยเดียร์ยาชิเคเรกิซามาลีกยูไนเต็ดกับบาสเกตสตรักเย่เช่าเช่าปงเช่เดียร์ปิ้นเช่ามูเจ้าอันนี้ก็จะเคราลูทีมยินเจ้าเกเรนบีก็ต้องตบาร์เอเอลิโยฮาป่วยใช่ไหมเนี่ยเช่าเซมาลียูไนเต็ดลูซาวิงซาดมาบาสเกตสตรักก์อันนั้นก็เนี่ยเช่าเช่าเคราเจ้าที่จริงว่าเดียร์ยาชิเคราวะที่จริงว่าเนี่ยก็ปงมันเนี่ยเช่าลูมหัวจอเรตีเดียร์จีมาเคบีเซียงกูยี่บอตัวยาวคู่ตาเขียววาเร่เอริกเวซิงกูสกายสปอร์กันนี่ต้องตัดทิ้งเสกเร่นักขันลูฮาวน์บีการ์โอพาสเกสเทรดอันิกับจัตตาขันเขียร่ากามาอยู่เหนือลูยี่มวยสุเคบีเช่าเช่าบงเช่แต่ยาจินเทนจ้าลูดาอันิกับจัตตาเขียร่าเช่าเจลูต้องตัดเขียววาเช่าเช่ามูฮาก้ามูเน่กิซารอมฮูเป้เอลิโอเชนิกายี่จีจงเช่าเจลูนบีการ์โอวาเร่กลัดแจมเบชกาเล่จิตแจมบอเปียเมพเช่าเช่ามูดามเฮาเจ้ามาเช่าเปย์เขวาร์เร่
สกายสปอร์ตยกตังการ์โรเอลิโยเย่เจียชิปงกายิ่งลุ่มก้าวเนี่ยเชนีเจ้าอัติสัยจันเลจ้าบ้าชิมชิเคบุลูตียามาเรอัตสัชินิตาชิเดอิงแลนด์ยู21กุเลลูเอลิโยอันเนี่ยญี่ปุ่นတွင်ဖက်စိတ်ကုသမှုခံယူရမှာဖြစ်တယ်လို့လီဗာပူးအသင်းကတရားဝင်သတင်းထုတ်ပြန်ခဲ့ပါတယ်ရှင် GBB ရုပ်မြင်သံကြားရဲ့ည7:00နာရီအထိနောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့တာပါအားလုံးကိုကျေးဇူးတင်ပါတယ်ရှင်Thank you.